Kata Payata Kendi, Body Young Shui Pale Night, Nibuing, Tree Yanzo Tatene, Tanago Mana Miguro, Omwero, Kangea, Levi, Putala, Agutala, Parisa, Sole, Tonsati, Bompaya, O Mille Pine, Namille Pine, the Mille Pine, Poechi, Yipa. Luna ne Yama Peliwa Bekama Yati Jim Michigan Muibiga Dana TV Dan Amu Mude Koazo Boa Yoma Dirasa Pukilo Kudoga Akudoga Nasine Abi Tinkara Mambu Jigule Omweno Kangea Levi Dama Dingani Wibi Kadayama Kata Abi Dama Kona Jangu Borina Yewe Tamasendri Kanaman Yanshalu Chilie Yaucha Mema 80 Purita Tata Ziwa Bema Mashalu Maya Madule Shem Mashi Ada Deki Mu Ki Leta Manu Zogule Omwero Kangea Levi Allo Mapi Nage Ayone Swelland the Miakamo Padam, Luamia Apuba, Ayumarune, Drea the Miate Padam, a Jay Lona Jay Yodone, Bong, Lugamia, Tila Badu Padam, Maga Yoga Duga, Mima, Magaro, Duji, Dugaro, Dia Shavi, Luri Natue, Yamari, Shirelu, Atema Swear, Matamia, Atawadu Padam. Lezo Beya, Ubadan, Tataine, Kanama Bumai Tibule, Awero, Kangea Levi Lupiano, Lude, Napiama, Pipiano, Sudilu, Due, Hori, Kana, Muzum, Piedamia, Yoga, Muzum, Yaude, Dumiani, Talu, Tagade, Gogo, Talu, Takade, Paya Piche, Aji, Luge, Yare, the Bone, Yazade. Liraga Aye Wema Abe Loya Levi, they are Resure Dons, Ganama Loa Majaya Rovi, Navesi Revane Loa Mamia Rovi, Ananda Nyano Sepi, they BGME Ture, Misu Manso de Gumuji Gule, Omwero Kangea Levi, Dewa Puta Mangole Ono Movie. Everything a mangule on no movie, Kilida mangule on no movie, Kana mangule on no movie, Misu mangule on no movie, Manava go on no mudo, Oda, the Dotisha, W. Jasovia, the Ginguro, Yadia, Imabu, Pamuzo, Duki, Dima, Nevan, Yima, Puzema, Sakadudan, Puzo, Wagon, Shemia, Jenny Yakusaka, Ludan, Puzo, Yado, Adu Adio, Paya, the Viro, Ma, Poundu, the Pati, Tane, Nijin, Ujin, Ajin, the Jin, Pounduki, Te Aguan, Yabigo, Neva, Jubi, Yaku, Wubo, Turu, Yamwe, Yahweh, Chija, Juda, Kwame, Atu, Nayago, Amuga, Yerana. Amugang Tami Ranamia, Pia Valu, Shimia Pia. Yarana, Paya, Miasum, Yarana, Hanga, Yarana, Tumba, Ute Tari, Vila Gum, Amari Gum, Pina Gum, Pama Gum, Doki, Zonongo, Ananda, Jizuro, Shen, Seano, Shentumia, Shigu, Puzo, Pumio, Malayo, Garozaya, Hong Kamia, Oga. Oga.
Tashi Jamma Sichanda Yui Loya Sanda Piwa Si Jong Kamu Mingala Psipasiya Lunga Pia Yasung Yerana Tia Yasung Yerana Tanga Yasung Yerana Yerana Yatomatu A Jyoti Myanu Lesu Muyi Shiko Buzo Pumyo Maniyo Kroja Do Takisa Garwa Panama Kudu Sirana Psavya Docha Yani Kama Savi Dashi Jin Jamma Jin Ko Avla Piwa Jin Yampinya Jijin Sashido Konyu Chanda Mingana Ponu Ni Pisonya Pini Nipan Yao Jong Duro Konu Jindia Jinjan Juko Ato Nanya Koni Pivi Doka Kate Chunya Mamyanibando Limian Sosa Gozi Gunga Emopule Nanya Basi. Namo Tata Bhagavato Arahato Tamma Sambuddhassa. Sami Dhamandaranangi Sami Tangandaranangi Sami Dudiyambi Bodhandaranangi Sami Dudiyambi Dhamandaranangi Sami Dudiyambi Tangandaranangi Sami Dudiyambi Bodhandaranangi Sami Dadiyambi Bodhandaranangi Sami Dadiyambi Dhamandaranangi Sami Dadiyambi Tangandaranangi Sami Dadiyambi Bodhandaranangi Sami Dadiyambi Dhamandaranangi Sami Dadiyambi Tangandaranangi Sami Tarana Gamanam Paripurnam Daha Atinga Tamanagadam Ubodhata Dilan Damandarugan Gadawa Abamadi Natambadita
သာသနာတော်နှစ်2562နှစ်ကောဇာတက္ကရာ1380ပြည့်နှစ်ဝါကောင်လဇန်9ရက်2018ခုနှစ်ဩဂုတ်လ18ရက်မန္တလေးတိုင်းဒေသကြီးပြုံးတွင်ခရိုင်ပြုံးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာအယသာသနာစင်တာကျောင်းတိုက်ဓမ္မဝိဇ္ဇာတပ္ပဓမ္မယုံကျောင်းတော်ကြီးတွင်ဆင်ကျင်းပပြုလုပ်အပ်သည်ဝါတွင်ကာလဓမ္မပူဇာအထူးဓမ္မသဘင်ခန္ဓာ၌စင်ငယ်မျိုးပိုးမွားမိဘများနှင့်အမကြီးတော်အုံးမြိုင်တို့အားယေရှုပြီတော်တင်းဤတော်အုံးမြင့်လင်းရောင်သည့်ကိုယ်ပိုင်အထက်တန်းကြောင်းမိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဘဝအခြေအနေဤအစစ်မပြေမှုများအကြောင်းတရားဒေသနာတော်လောကမှာလူတွေဟာအတွေ့အကြုံအမျိုးမျိုးကြုံတွေ့ကြရတယ်ကောင်းတဲ့အတွေ့အကြုံတွေလည်းရှိတာပဲမကောင်းတဲ့အတွေ့အကြုံတွေလည်းရှိတာပဲကောင်းတာလုပ်ရတဲ့နဲ့မကောင်းတာတွေဖြစ်နေတာလည်းရှိတယ်မကောင်းတာတွေလုပ်ပြီးကောင်းတာတွေရနေတဲ့လူလည်းရှိတယ်ဘဝရဲ့အတွေ့အကြုံအစင်မပြေမှုတွေဆိုတာလောကကြီးမှာရှိတယ်လို့အရာရာဟာကံနဲ့တင်သက်ဆိုင်တာမဟုတ်ဘဲနဲ့ပဝန်းကျင်အခြေအနေရနဲ့လည်းသက်ဆိုင်တယ်လို့ပြောကောင်းလဲကံမကောင်းလဲကံလို့ကံတရားကိုရွတ်စွနေခြင်းဟာနေရာတိုင်းမှာတော့မမှန်ဘူးပေါ့မမှန်တတ်ဘူးအဲ့ဒါလို့ကံတရားကိုရွတ်စွနေခြင်းကြောင့်ကံတရားပေါ်မှာကောင်းတာလုပ်ရတဲ့နဲ့ကောင်းတာမဖြစ်ဘူးမကောင်းတာတွေဖြစ်ရင်ကံတရားပေါ်မှာယုံကြည်မှုလျော့ပါသွားတယ်မကောင်းတာတွေလုပ်ပြီးကောင်းတာတွေတွေ့ပြီးတော့လည်းပဲကံတရားပေါ်မှာယုံကြည်မှုတွေလျော့ပါသွားကံဆိုတာအကြောင်းတစ်ခုအနေနဲ့သာမြတ်စွာဘုရားဟောတာဖြစ်တယ်ဘဝဆိုတာကိုကံကဖန်တီးတယ်ဆိုတာမှန်တယ်ဘုရားရဲ့ဟောပြောချက်အရဘဝတစ်ခုရလာတာဟာအခြေခံအကြောင်းတရားကတော့ကံပဲဖြစ်တယ်သို့တော့ကံတစ်ခုတည်းလားလို့ဆိုတော့မဟုတ်ဘူးကံနဲ့တွဲဖက်ပြီးတော့ကိလေသာတွေကဘဝတစ်ခုကိုဥဆောင်ဖန်တီးသွားတာပဲဖြစ်တယ်ပေါ့ကိလေသာတွေရဲ့ဥဆောင်မှုဘဝတစ်ခုရလာဖို့ကိုကြည့်ရမယ်ဆိုလို့ရှိရင်လူတယောက်ဟာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့ဒါလို့ကောင်းမကောင်းဆိုတာတွေဟာအခြေအနေရလူတွေဟာမိမိတို့စိတ်ထဲမှာဖြစ်ပေါ်တဲ့အနေအထားတစ်ခုပေါ်မှာမူတည်ပြီးတော့ကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့လိုလုပ်တဲ့အခါမှာကိုယ့်ရဲ့ရင်ထဲနှလုံးထဲမှာကောင်းတာတွေလည်းစုမိဆောင်မိဖြစ်သွားတယ်မကောင်းတာတွေဆိုတာလည်းပဲစုမိဆောင်မိဖြစ်သွားတယ်အဲ့ဒီနေရာမှာဘဝတစ်ခုကိုဖန်တီးတော့မယ်ဆိုရင်ကံကြီးတက်ဆိုရင်ကတ္တရားကကောင်းတာတွေလုံးလို့ရှိရင်ကောင်းတဲ့ကံအလှဲ့ကြုံတဲ့အခါမှာကောင်းတာကိုဖန်တီးလိုက်တယ်မကောင်းတဲ့ကံရဲ့အလှဲ့ကြုံတဲ့အခါမှာမကောင်းတဲ့ကံကိုဖန်တီးလိုက်တယ်ဘဝမှာဘယ်ကံကအလှဲ့ကြုံမယ်ဆိုတာမသိနိုင်ဘူးဘာနဲ့ဥပမာတူတော့ဆိုရင်ကဏ္ဍမျိုးစုံရေးထားတဲ့ဘောလုံးကလေးတွေကိုစက်ဝိုင်းထဲမှာထည့်ပြီးတော့လှဲတဲ့အခါမှာထီဖွင့်တဲ့အခါမှာကြည့်ပေါ့ဘောလုံးတွေကဏ္ဍမျိုးစုံရေးထားပြီးတော့လှဲလိုက်တဲ့အခါမှာဘယ်အလုံးထွက်လာမယ်ဘယ်ကဏ္ဍထွက်လာမယ်ဆိုတာကြိုတင်ပြောနိုင်လို့မရဘူးပေါ့အခွင့်သာတဲ့အလုံးကထွက်လာတာပဲအဲ့ဒီထွက်လာတဲ့အလုံးမှာပါတဲ့ကဏ္ဍကိုကောက်ချိတ်လိုက်ပြီးနောက်တစ်လုံးထပ်လဲနောက်တစ်လုံးထပ်လဲပြီးအဲ့ဒီကဏ္ဍနေနဲ့သွားပြီးတော့တိုက်ဆိုင်တဲ့အခါထိပေါက်တယ်လို့ပြောကြတယ်အဲ့ဒါလိုပဲလူတွေမှာကဏ္ဍမျိုးစုံရှိတယ်လို့ပဲကောင်းတာတွေလည်းလုပ်တယ်မကောင်းတာတွေလည်းလုပ်တယ်
လုပ်တဲ့အခါမှာတေဂဏိခါရောက်လာပြီဆိုလို့ရှိရင်ကောင်းတဲ့ကံကအလှည့်ကျသလားမကောင်းတဲ့ကံကအလှည့်ကျမှာလားလို့ဆိုတာကျွတ်တင်သတ်မှတ်ဖို့ရအမှန်တမ်းခဲတယ်မသေးကြတဲ့လောကကြီးဘဝအခြေအနေဟာသေချာခြင်းရေရာခြင်းမရှိဘူးလို့ဆိုလို့မသေးကြရုံနဲ့မဟုတ်ဘူးအစင်မပြေမှုတွေကလည်းဖြစ်တတ်တယ်အစင်မပြေမှုတွေနဲ့လည်းကြုံတတ်တယ်ဘဝရဲ့အနေအထားကိုအဲ့လိုဖြစ်တယ်ဟုတ်ပြီကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကံတရားကတော့သူကဘဝတစ်ခုကိုထုတ်လုပ်ဖို့ရအစဉ်သင်းဖြစ်နေပြီအဲ့လိုအစဉ်သင်းဖြစ်နေတဲ့အခါမှာသူ့ရဲ့လမ်းကြောင်းပေးတာကတော့ဘယ်သူကလမ်းကြောင်းပေးတော့ဆိုလို့ရှိရင်အဝိဇ္ဇာနဲ့တဏှာလို့ဆိုတဲ့ဒီနှစ်ခုကလမ်းကြောင်းပေးလိုက်တာကံတရားကဘဝတစ်ခုကိုထုတ်လုပ်ဖို့ရအတွက်ဝိုင်းဝန်းကူညီပေးတာကတော့အဝိဇ္ဇာနဲ့တဏှာတေဂဏိမှာမြင်ရတဲ့အာယုန်တစ်ခုပေါ်အမှန်မသိအောင်အမှန်တရားကိုဖုံးကွယ်ပေးလိုက်တာကအဝိဇ္ဇာဖုံးကွယ်ပေးလိုက်တဲ့အခါမှာအဲ့ဒီဖုံးကွယ်ပေးလိုက်တဲ့အမှန်ကိုမမြင်ရလို့အကောင်းထင်မိသွားပြီးတွေ့တာကတဏှာအဝိဇ္ဇာကြောင့်အမှန်မသိလိုက်ဘူးတဏှာကြောင့်တွေ့မိတွေ့ရတွေ့လိုက်တယ်ကောင်းတယ်လို့ထင်လိုက်တယ်ဥပမာမယ်ငရဲကြမဲ့လူတယောက်ကိုတေဂဏိချိန်မှာမိတော့ကြီးတွေကိုမြင်နေတယ်မိတော့ကြီးတွေကိုသူ့ရဲ့စိတ်ထဲမှာရွှေတောင်ကြီးကိုနေအောင်ဟတ်နေတယ်လို့ထင်ရွှေတောင်ကြီးတော့တွေ့ပြီလို့စိတ်ထဲမှာအောက်မိတယ်တကယ်ကတော့မိတော့ကြီးကိုမြင်တာရွှေတောင်ကြီးတွေ့ပြီလို့ဆိုတဲ့အခါမှာလူတွေရဲ့စိတ်သဘာဝအရာရွှေဆိုတော့လိုချင်တာပေါ့လိုချင်တဲ့စိတ်ကဝင်လာတယ်အဲ့ဒီအချိန်မှာကံကနေတွန်းချလိုက်တဲ့အခါမှာရွှေတောင်ဆိုတဲ့သူထင်တဲ့စီရောက်သွားတော့တကယ်တွေ့လိုက်တဲ့အခါကျတော့မိတော့ကြီးဖြစ်နေတယ်မိတော့ကြီးဖြစ်ပြီးမိလောင်ခံရပြီပေါ့အဲ့ကြတော့နောက်ဆုံးလို့မရတော့ဘူးမိတော့ကြီးဖြစ်ပြီးရွှေတောင်လို့ထင်ပြီးတော့လိုချင်စိတ်လေးဖြစ်လိုက်တဲ့အချိန်လေးမှာကံကနေတွန်းပို့လိုက်တယ်အဲ့တော့ငရဲမီးတဲ့ငရဲမီးငရဲတဲ့ကြပြီးငရဲမီးလောင်ကျွမ်းမှုကိုခံနေရတယ်ပေါ့ဒီလိုဆိုလို့တယ်ပေါ့နော်အဝိဇ္ဇာကအမှန်တရားကိုဖုံးလွှမ်းနေဆိုတာမိထောက်နဲ့ရွှေရောင်ကစင်စင်တူတာကိုတူတော့သူကမိထောက်ဆိုတဲ့သဘာဝကိုရွှေရောင်နဲ့အလဲလဲလှုပ်ပေးလိုက်တယ်လို့ဖြစ်သွားအဲ့ဒီမှာလိုချင်တဲ့ကဖြစ်သွားဘဝတစ်ခုပို့တယ်ဆိုတာအဲ့ဒီပုံစံနဲ့ပို့တာအဝိဇ္ဇာရဲ့လှည့်စားမှုတဏှာရဲ့တွေ့တာမှုတွေအပေါ်မှာကံတရားကတွန်းပို့လိုက်တာအဲ့ဒါကိုအဘိဓမ္မထသင်္ဃဟာကျမ်းမှာဒီအဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေဘဝတစ်ခုကုရနဲ့ပတ်သက်ပြီးရေးထားတာအဝိဇ္ဇာပရိခိတေနတဏှာနုတယမူလကေနသင်္ခအဝိဇ္ဇာပရိခိတေဟိအဝိဇ္ဇာနုတယပရိခိတေဟိတဏှာနုတယမူလကေဟိသင်္ခါရေဟိစနိယမနံဆိုဘဝကုပုံတွေကိုပြောထားတာရှင်းရှင်းလေးပဲတခြားကျမ်းနေမှာလည်းပဲအဲ့လိုပြောတာနော်အဝိဇ္ဇာကအမှန်မမြင်အောင်ဖုံးပေးတယ်တဏှာကအမှန်မမြင်သည့်အတွက်ကြောင့်အကောင်းထင်သွားတယ်အဲ့ဒီအချိန်မှာကံကနေပြီးတွန်းပို့လိုက်တာရောက်သွားရောဘဝတစ်ခုတည်းလို့ဆိုလို့ကောင်းတဲ့ဘုံဘဝကြတော့လည်းပဲဒီကောင်းတာတွေလွှမ်းမိုးလာတဲ့အခါကြတော့လည်းပဲဒီဘဝဆိုတာဘယ်ဘဝမှမကောင်းဘူးအကောင်းထင်တာကိုကလည်းပဲဆိုးလို့ပဲပြောမှာဒါကတော့မကောင်းတာကိုအကောင်းထင်နတ်ပြည်ရောက်မဲ့ပုဂ္ဂိုလ်ကြတော့
Nan bông mấy mà nhị đi nhất sĩ đấy mà tê âm mu chạy mà tuyệt miệng là đấy ấy đi tuyệt miệng là đấy chạy mà tân na cháu xây cả ấy đi về cụ nhớ tòa lại đấy chạy đi mà càng anh đi trông bộ lại đó bông mấy mà nhị đấy giàu tòa đấy đá rồi con nó phiêu cứ tôi cái lo mua thì lúc con đấy về cụ bộ bị lại tôi đó con lúc bộ lại bị mẹ được bên đâu thà ấy đi con bị sự đấy bông giàu bị đó con này cũng mà son này mà khoái dẹp chết bị nào đã khá tì ống nó rồi sự đấy tôi bảo như này bộ lại để tôi bảo về chết đấy tì à ông mà rồi tì chả đấy nát đi chả rồi con này này về truy đấy khá chả rồi mà khỏe chừng mà khoái chừng này mà khỏe chừng mà này khỏe à đấy sự đấy bị hi với bây giờ có trâu khó của alu lệ khăn sai à đấy nát đi chả rồi phải chăng nó rồi chắc là được cả luận chí mà đấy chắc là được cả khán giả này à khán giả lúc mà ám cái khoe trả lại đó ấy là bây giờ hi với biểu có trâu khóဖြစ်đấy đó con nào mà con này xì bù đấy khá chả rồi mà con mang đi ông nó áp bây giờ hi làm biểu có trâu khó mà chạy thà đi này trong bộ khăn này đó thì đó đi à càng này cái gì ta bón sáp đi rồi bảoว่าတခုဖန်တီးနေတယ်ဆိုတာမြတ်ဗုဒ္ဓရဲ့အဆုံးအမမှာအဲ့ဒါလိုသဘောပေါက်အဲ့ဒါဘယ်သူနဲ့ပတ်သက်လဲလို့ဆိုရင်ဘယ်သူမပြုတ်မိမိမှုကိုယ့်ရဲ့အလေးအကျင့်တိုင်းဒီအာယုန်နေဒီထင်ဟပ်မှုတွေစိတ်ညွတ်မှုတွေကကိုယ့်ရဲ့အလေးအကျင့်နဲ့သက်ဆိုင်ကိုယ့်ရဲ့အလေးကျင့်မှုတွေနဲ့သက်ဆိုင်အဲ့ဒါတွေနဲ့စိတ်ညွတ်ရာဖြစ်သွားတယ်ပေါ့ပုရုဇဉ်ဆိုတာအမှန်တမ်းမသေးချာမရေရဘူးလို့ပြောတယ်ပုရုဇဉ်ဘဝဆိုတာမသေးချာမရေရတဲ့အနေအထားမျိုးဒါကြောင့်မို့ဝိနိပါဒဓမ္မောတဲ့စာပေကျမ်းကမှသုံးတဲ့စကားလုံးဝိနိပါဒဆိုတာဝိနိပါဒဝိဆိုတာကိုယ်ဆန္ဒဘာတစ်ခုမှမပါပဲနဲ့ကိုဖြစ်ချင်တာမဟုတ်ဘဲနဲ့နိဗ္ဗာန်ဖြစ်ချင်ရာဖြစ်သွားတဲ့အနေအထားမျိုးအခြေအနေစိုးတစ်ခုဖော်ထုတ်တာဝိနိဗ္ဗာန်သောတပန်ဖြစ်သွားရင်တော့အဝိနိဗ္ဗာန်ဓမ္မောအဲ့ဒါမျိုးမဟုတ်တော့ဘူးတဲ့ခြေနေစိုးတစ်ခုရှောင်လွဲသွားနိုင်ပြီဝိနိဗ္ဗာန်ဓမ္မဘေးကြီးမရှိတော့ဘူးလေဒီဆရာတော်ကြီးတို့ရေးတဲ့ဒီပဏိထဲမှာပုထုဇဉ်တွေရဲ့အပြစ်ကိုရေးတဲ့အခါမှာဝိနိပါဒဘေးဆိုတာအဲ့ဒါပြောတာဘဝမှာကိုဖြစ်ချင်ဖြစ်သွားဥပမာမဲ့ကောသလမင်းကြီးရဲ့မန္လိကမိဖုရားဆိုတာအဲ့ဒါလိမ္မာရေးချရှိတယ်သူကပန်းဥယျာဉ်မှာလှုပ်ကြတဲ့ပန်းမင်းစိုက်ပျိုးတဲ့ပန်းမင်းစိုက်ပျိုးပြီးစီးပွားရှာတဲ့မိသားစုကမွေးလာတဲ့မျိုးသမီးတူပဲရှုပ်စင်းကလည်းခက်ကြမ်းကြမ်းနော်သို့တော့သူ့မှာဘာတော်တုံးဆိုတွက်လက်ချက်ချအကင်းပါတယ်တွက်လက်ချက်ချတယ်ရုပ်ကတော့မလှဘူးလို့ဆိုပါတော့ရုပ်မလှဘူးလောက်ကင်စားတော့ရလည်းပဲပန်းဝီမှာပတ်မင်းဆိုင်ပြိုးပြီးတော့ပတ်မွေရောင်းတဲ့အလုပ်ကိုလုပ်တယ်သူ့ရဲ့အရေးချင်းကတော့တွက်လက်ချက်ချကောသရမင်းကြီးကအဇာတတမင်းနဲ့စစ်ဖြစ်လို့စစ်တိုက်ရာကနေဖျို့ဖျဲနဲ့မြင်းစီပြီးထွက်ပြေးလာခဲ့ရတဲ့အခါမျိုးရှိတယ်အဲ့ဒီအခါမျိုးမှာစစ်တပ်နဲ့ကွဲပြီးသူတယောက်တည်းထွက်ပြေးလာတာလွတ်ပြေးလာတဲ့အချိန်မှာမထင်မှပဲသူတို့ပန်းဥယျာဉ်နဲ့ရောက်လာသူတို့ပန်းဆိုင်ဖြိုးတဲ့ဥယျာဉ်ခြံနဲ့ရောက်လာမဏိကမိဖုရားကဘယင်မှန်းသိလိုက်တယ်သို့တော့သူဟာဘယင်ကြီးလာတယ်ဆိုတော့သူဝတရားရလုပ်မယ်လို့ဆိုပြီးမြင်းကိုရှေ့ကနေဖမ်းဆွဲပြီးတော့ဘယင်ကြီးကိုအကူကြီးတွေပေးတယ်
တောက်ရည်တွေကန်တယ်နေရာထိုင်ခင်းတွေပေးတယ်အမောပြေဖို့ရတယ်လှုပ်ပေးဝေယဝိဆာလှုပ်ပေးတယ်ဆိုတော့အဲ့ဒီသွက်လက်ချက်ချတဲ့ဝတရားခြေပြုံနဲ့ပြုံးပြုံးရွှင်ရွှင်နဲ့လှုပ်တတ်တယ်ကြောက်ရွံ့တဲ့သဘောမရှိပဲနဲ့အဲ့လိုလှုပ်တာကိုဘုရင်ကြီးကသဘောကျပြီးနန်းတော်ခေါ်သွားတာမန္လိကာဟာဆင်းရဲသူမှသာသမီးပဲဘုရင်ကြီးနဲ့လည်းလွန်ရဲနှိတယ်တိခဏနဲ့ဘုရင်ကြီးအမားတွေကိုလည်းရှောက်ရဲတယ်သူကပြောရဲတယ်ကြောက်ကရဲ့အိမ်မက်16မျိုးမက်တုံးကကောသရမင်းကြီးဟာပုံနာတွေရေရခြေဖို့ပြောတဲ့နီလန်းနေနဲ့တကယ်လုံးတော့မလို့ကိုယ့်ရဲ့အသက်အန္တရာယ်ဖြစ်ပြီဆိုကြောက်တော့ပေါ့ကြောက်တော့ရေရခြေမယ်တရားတွေကိုတတ်ပြီးရစ်ပူစောပြီးရေရခြေဖို့လုပ်တယ်အဲ့ဒီခေတ်ကအယူသီးမှုတွေပေါ့အဲ့ဒီမှာမန္လိကာကကက်တင်လိုက်တာပဲဖြစ်တယ်ရသော်ဘုရားကိုမေးပါဘုရားနဲ့ဒီလောက်ရင်းနှီးနေတာဘာဖြစ်လို့ပုံနာတွေမေးတယ်လဲဘုရင်ကြီးကိုမရရဘုရားစီပို့ရသော်ဘုရားနဲ့တွေ့တဲ့အခါမေးတော့ရသော်ဘုရားဒီအိမ်မက်တွေဟာတဲ့ပုဗ္ဗနမိတ်အနေနဲ့မက်ပေမယ်လို့တင်မင်းကြီးရဲ့လက်ထက်မှာမဖြစ်ဘူးနောင်ဖြစ်လာနိုင်တဲ့အနေအထားတွေကိုကျွတ်တင်မဲ့ချင်းသာဖြစ်တယ်ဆိုတာကိုတစ်ခုချင်းတစ်ခုချင်းရှင်းပြလိုက်တော့သူရေရခြေတဲ့လုပ်ငန်းကြီးကိုစွန့်လွတ်လိုက်တယ်တရားတွေများစွာတတ်ပြီးရေရခြေမဲ့အလုပ်ကိုစွန့်လွတ်လိုက် sacrifice လို့ခေါ်တယ်တာတတ်ရစ်စွာခဏိထိကြမ်းနေသေးတယ်အဲ့ဒါတာကောင်နေတတ်ပြီးရစ်ပူစော်တယ်ဆိုဖြစ်တယ်အဲ့ဒါတွေနဲ့လုံးနေပူစော်တယ်ဆိုတဲ့အလုပ်ကိုလုပ်ကြအဲ့ဒါလို့ပြီးတော့ကောသရမင်းကြီးဟာပြည်သူပြည်သားတွေနဲ့ပြိုင်ပြီးတော့အလှကြီးပေးတဲ့အခါမှာဘုရင်ကြီးအနိုင်ရအောင်အကြံကောင်းဉာဏ်ကောင်းတွေကိုပေးတာမန္လိကမေဘုရားပဲဖြစ်တယ်ပေါ့အသရိတအလှကြီးကိုပြည်သူတွေတုံ့ပြန်ပြီးတော့မရှင်နိုင်လောက်အောင်ဘုရင်မှာရှိတဲ့စင်နေမြင်းနေစင်နေနဲ့ဘုရင်တွေသာသုံးနိုင်တဲ့ပစ္စည်းတွေကိုသုံးပြုပြီးတော့အလှပွဲကြီးကိုကျင်းပလိုက်တာပြည်သူတွေဟာရှုံးပေးသွားတယ်ဒါလည်းစီစဉ်တာဘယ်သူတော့ဆိုရင်မန္လိကမေဘုရားအဲ့ဒါလို့လိမ္မာပတ်တ်တဲ့မေဘုရားကြီးဟာအမှားတစ်ခုသူကျွလွင့်မှုပြီးတော့ဘုရင်ကြီးကိုလှည့်စားခဲ့တယ်အဲ့ဒါအတွက်သူကယူကြုံမရစိတ်မကောင်းဖြစ်ပြီးတည်သွားတဲ့အခါကျတော့အဲ့ဒါကြီးကစိတ်ကိုလွှမ်းမိုးနေတယ်အဲ့ဒီနှလုံးမသားရမှုလို့ဆိုတဲ့သူကသူအရှက်ရတဲ့အလုပ်ကိစ္စကြီးတစ်ခုကိုသူလုံးမိတာအကြောင်းမို့လို့နောင်တကြီးစွာရပြီးအဲ့ဒီစိတ်နဲ့ပဲတည်ဆုံးသွားတဲ့အခါမှာစိတ်နှလုံးကဒီမရွှင်လန်းမနဲ့တည်သွားတဲ့အခါမှာအဝိဇ္ဇငရဲကျသွားသေးတယ်သို့တော့သူလုပ်တဲ့အကုသိုလ်ဟာပရိသေကျိုးပေးဖို့အခွင့်သားသွားပြီမဲ့လို့သူ့ရဲ့အရှိန်ဝါကသိပ်ပြီးတော့မကြီးဘူးကောင်းတာတွေလှုပ်ထားတဲ့အရှိန်ဝါတွေကအများကြီးဒါကြောင့်မို့ကုသိုလ်ကံတွေကနောက်ကျသွားသည့်အတွက်ကြောင့်အဲ့ဒီအကုသိုလ်ရဲ့လွှမ်းမိုးမှုကြောင့်သူဝိဇ္ဇငရဲကျသွားတယ်သို့တော့လူအသက်လူအရေးအတွက်နဲ့တွက်လိုက်ရင်တပတ်ဖယ်ကြတယ်တပတ်လည်းပြည့်ရောကံဆိုတာအရှိန်ကုန်သွားရင်သူ့လုပ်ငန်းပြီးသွားတာပဲလေသူအရှိန်ကုန်သွားတာနဲ့တပြိုင်တည်းကုသိုလ်ကံတွေကအခွင့်ရလာပြီအခွင့်ရလာပြီးဆွတ်တင်သွားတယ်တောရိန္ဒနတ်ပြည်ရောက်သွားတယ်သူဆိုတယ်နော်အဲ့တော့ဘဝတစ်ခုအခုလို့စုံကြီးဆန်းကြီးဖြစ်နေတာအစင်ပြေတာရှိသလိုအစင်မပြေတာတွေလည်းရှိတယ်ဘဝမှာဘယ်သူမှသာဝရအစင်ပြေနေတာလို့မရှိဘူးမြတ်စွာဘုရားတောင်မှအစင်မပြေတဲ့အခါရှိတယ်ဆွမ်းမစားရတဲ့အခါရှိတယ်မကောင်းတဲ့အစားအစာတွေနဲ့မြတ်တာနေရတဲ့အခါမျိုးရှိတယ်
လူတို့ရဲ့ကြီးညိုလေးစားမှုကြိုးဆိုမှုကိုခံရတဲ့အခါရှိသလိုကြုံတဲ့လူတွေရဲ့ဆဲရေးတိုင်းထွာမှုချင်းချောက်ခံရမှုဆိုတာတွေလည်းပဲကြုံရတာမြတ်စွာဘုရားကိုယ်တိုင်ကိုပဲအစင်မပြေမှုတွေနဲ့ဘဝမှာကြုံတွေ့ရအဲ့ဒီအစင်မပြေမှုတွေဟာဘဝကပေးတဲ့ဖန်တီးတဲ့ဒုက္ခတွေသာဖြစ်လို့ဘာနဲ့ဖြတ်ကျော်တော့ဆိုတိခဏချင်းခွင့်လွှတ်ခြင်းနဲ့ပဲဖြတ်ကျော်တခါတော့ကမြတ်စွာဘုရားမိန့်ကြားခဲ့တဲ့စကားလေးဟာဘုန်းကြီးတို့တွေမှတ်သားပြီးတော့လိုက်နာစရာကောင်းတာအဟနာကောဝသင်္ကမေစပတောပဋိတံတရအတိဝါကျံတိတိခိတံဒုတ်တိလောဟိဘောဇနောဆိုတဲ့စကားငါဟာစစ်ပွဲဝင်တဲ့စစ်မျက်နှာရှေ့တန်းမှာဒီရှေ့တန်းကထွက်ပြီးတော့တိုက်ရတဲ့ဆင်မြောင်ကြီးလို့ပဲစစ်ပွဲမှာရှေ့တန်းကနေပြီးတော့ထွက်ရတဲ့ဆင်မြောင်ကြီးလို့ပဲစပတောပဋိတံတရာဟောဒီကနေပြစ်လိုက်တဲ့မြားတံတွေလှမ်းနေမြားတွေအဝေးကပြစ်လိုက်တဲ့အရာတွေဟာဆင်ရဲ့ကိုယ်ပေါ်မှာလာကြတာတွေအများကြီးပဲနော်ဆင်းရဲခန္ဓာကိုယ်ပေါ်မှာလာဆိုင်တယ်အဟနာကောဝသင်္ကမေစပတောပဋိတံတရံအဲ့ဒီလိုခန္ဓာကိုယ်ပေါ်ရောက်ရှိလာတဲ့စုဝင်လာတဲ့လေးတံများတံအဲ့ဓာတွေကိုသိခံတယ်အောင်ဤသိခံပြီးလောက်ရမယ်အလုပ်ကိုဆက်လုပ်တယ်နောက်မဆုတ်ဘူးအတိဝါကျံတိတိခိတံလူတွေရဲ့စော်ကားမော်ကားပြောဆိုတဲ့စကားတွေကိုငါသိခံတယ်သိခံမယ်ဘာကြောင့်လို့ဆိုရင်ဒုတ်တိလောဟိဘောဟုဇနောလောကလူအများစုကကိုချင်းတရားမကောင်းကြဘူးကိုချင်းတရားမကောင်းတဲ့လူတွေခြားတယ်မှာသိခံခြင်းမှတပါးတခြားလုပ်စရာမရှိဘူးအော်ဤသိခံတယ်စစ်တိုက်နေတယ်ဆိုတာဟာပတ်မွဲ့နဲ့ပေါက်ခံရတာမဟုတ်ဘူးလက်နဲ့ထုခံရမှာဖြစ်တယ်အဲ့ဒီလိုရှေးခေတ်ကလေးများနဲ့ပြစ်တယ်လှန်တို့လှန်ရှည်တွေနဲ့လှန်ပြစ်တယ်ကိုယ်စီကြားရောက်လာတဲ့ဟာတွေကိုဆင်မြောင်ကြီးကကြံ့ကြံ့ခံပြီးတော့အတင်းရှေ့ကိုတိုးဝှေ့ပြီးတော့အောင်မွေရအောင်တိုက်သွားတာမြတ်မသမိုင်းမှာကြည့်မယ်ဆိုရင်ဒါထင်ရှားတဲ့ဟာတွေပေါ့နော်မင်းရဲ့ကြော်စွာတို့ဆိုရင်ဆင်းကိုအရက်တိုက်ပြီးချွန်းနဲ့ဖွင့်ပြီးတော့အတင်းရန်သူစစ်တပ်ထဲကိုအတင်းတိုးဝင်တာစစ်ကြုံသွားတယ်နောက်ကလိုက်တဲ့လူတွေကမှမိတာစစ်ကြုံသွားတယ်စစ်ကြုံသွားတဲ့အခါမှာစစ်ဦးကိုတော့သူကတွန့်တော့လုံးနိုင်တယ်ဒါပေမဲ့လို့သူတူဦးတဲ့ဆိုတဲ့အခါရန်သူတွေကဝိုင်းနေသည်စစ်ကြုံလာတဲ့အခါမှာသူပေါင်ကိုထိသွားတယ်တန်ရာတစ်ခုရသွားတယ်ရသွားတော့ဆင်ကနေဆင်းပြီးတော့တောထဲမှာပုံတာပေါ့အပုံးကလည်းဘလောက်ကောင်းလို့ဆိုရင်ရှာလုံးတွေ့ဦးတဲ့တောထဲနင်းပြီးတော့ရှာဟိုတမအပုံးကောင်းအဲ့ဒါကိုကျိုးနဲ့ပတ်ပြီးရှာတဲ့အခါမှာသူတွေ့တယ်အသက်ကလည်းငယ်ငယ်လေးရှိသေးတယ်18နှစ်သားမင်းရဲ့ကြော်စွာဆိုတာဘဂိုးဟန္တဝရီတိုက်ပွဲမှာသူဟာအရှင်ဖန်ခံလိုက်ရရှင်ဖန်ခံလိုက်ရပြီမဲ့လို့စိတ်ဓာတ်ကအမတမပြင်းထန်တယ်ပေါ့နော်နောက်ဆုံးတော့တည်ရန်ပိတ်ခံလိုက်ရတာပေါ့သူကမချသည့်အတွက်ကြောင့်တည်ရန်ပိတ်ခံအကယ်၍သူမှန်ချလိုက်မယ်ဆိုရင်သူကအသက်ခံမှာမဟုတ်ဘူးသို့သောမင်းသားတွေဆိုတာမမနာအလွန်ကြီးတယ်သူစီမှာအညံ့ခံရမှာတဲ့သေတာကောင်းတယ်ဆိုပြီးအသေးခံတာအဲ့လိုမြတ်စွာဘုရားကလည်းအခုလောကလူတွေဟာပြောချင်အောင်ပြောဆိုချင်အောင်ဆိုသူတို့စိတ်ထဲအရာတွေလုံးကြတာဖြစ်တယ်သိခံခြင်းမှတပါအခြားမရှိဘူးလို့အတိဝါကျံတိတိခိတံဒုတ်တိလောဟိဘောဇနောဆေမြောင်ကြီးလိုပဲငါသိခံတယ်ဘာပဲပြောပြော
သူတို့ပြောတဲ့နောက်မှာစိတ်ကလိုက်ပြီးတော့မရင်ရိုင်ဘူးလို့ဆိုလို့တိခဏနဲ့ဆိုတာဟာခေါင်းထဲမှာမှတ်မထားတာမှတ်မထားဘူးကိုလုံးရမယ့်အလုပ်ပဲလုပ်တယ်လောကလူတွေကကိုယ်အပြစ်ပြောခံလိုက်ရလို့ရှိရင်စိတ်ဓာတ်ကတစ်မျိုးပြောင်းသွားတယ်ချီးမွမ်းလိုက်ရင်စိတ်ကတစ်မျိုးကဲ့ရဲ့လိုက်ရင်စိတ်ကတစ်မျိုးဖြစ်သွားတယ်မြတ်စွာဘုရားကတော့ချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတာကိုအလင်းခေါင်းထဲမှာမထည့်ဘူးမရည်တွက်ဘူးလှုပ်တဲ့လှုပ်ထိုက်တဲ့လှုပ်ရမယ့်အလုပ်ကိုပဲဆက်လုပ်တယ်အဲ့ဒါသိခံခြင်းပဲသိခံခြင်းဆိုတာကိုယ်စိတ်မူလအခြေအနေကိုမပြတ်အောင်ထိန်းနိုင်တာစွန့်ရည်တတိတစ်မျိုးကိုခေါ်တယ်ခန္တီဆိုတာစွန့်ရည်တတိတစ်မျိုးပဲဘာစွန့်ရည်တတိတုံးဆိုလို့ရှိရင်မြောက်ပြောလို့လေစိတ်တက်ကြွမသွားဘူး6ပြောလို့လေကြောက်လန့်မသွားဘူးကဲ့ရဲ့လို့လေစိတ်မဆဲဘူးချီးမွမ်းလို့လေဝမ်းမသာဘူးစိတ်ဓာတ်တည်ငြိမ်ပြီးကိုလုံးမဲ့အလုပ်ကိုလုပ်သွားတာစိတ်ရဲ့အပြောင်းအလဲကိုမရှိအောင်ထိန်းနိုင်တာခန္တီလို့ခေါ်တယ်နော်စိတ်ပြောင်းလဲမသွားတဲ့သဘောဆိုလို့တယ်ရသော်ဗျာကအတိဝါကြံတိတိတ်ခိတ်တံစော်ကားတဲ့စကားတွေကိုငါသိခံတယ်ငါစိတ်ထဲမှာဘာမှမဖြစ်ဘူးငါလုံးတဲ့နာလုံးမယ်ဒီသဘောပဲအဲ့လိုဘဝမှာအစင်မပြေမှုဆိုတာတွေကိုသိခံခြင်းနဲ့ကြော်ဖြတ်ခဲ့တယ်လူတွေဆိုတာဟာဘဝဘေးဆိုတာဘဝဆိုတာအခြေအနေအမျိုးမျိုးရှိတယ်ဒီပတ်ဝန်းကျင်ကောင်းတဲ့ကြုံတွေ့တဲ့ဘဝလည်းရှိတယ်ပတ်ဝန်းကျင်မကောင်းတဲ့ဘဝနဲ့လည်းမျိုးစုံကြုံရတယ်ဥပမာမဲ့ဘုန်းကြီးတို့ကိုယ့်ဘဝကိုကြည့်မယ်ဆိုရင်တောရွာတရွာကိုမွေးတယ်ဟုတ်ပြီတောရွာမှာမွေးတယ်အဲ့ဒီတောရွာမှာလူဖြစ်မလို့ကျမ်းကရှိသေးတယ်ဒုတိယကမ္ဘာစစ်ကြီးဖြစ်လာဒုတိယကမ္ဘာစစ်ကြီးဖြစ်လာတဲ့အခါကျတော့ကမ္ဘာစစ်ဖြစ်ပြီဆိုတဲ့အုတ်ချုပ်ရေးရန်နေရာတွေကပျက်စီးလာပျက်စီးလာတော့မကောင်းတဲ့လူတွေကတောမီးလောင်တောချောင်လက်ကမောင်းခတ်တယ်ဆိုတာတောချောင်လူဟာတွေကအများကြီးပဲဒုက္ခပေးဖို့လူတွေဟာလူချင်းဒုက္ခပေးဖို့လူတွေကအများကြီးဖြစ်လာတယ်အဲ့တော့အိတ်ကောင်းခြင်းမအေးရဘူးငယ်ငယ်တွေကပုံအေးရတယ်နော်ကိုယ်အိမ်မောကိုအေးရတာမဟုတ်ဘူးယမယံခါနွားထားတဲ့ပင်မောစင်မောပုံအေးရတယ်ကောက်ယူထားတဲ့အပေါ်မှာပုံအေးရတယ်လေကားနဲ့ထောင်တက်ပြီးတော့အဲ့ဒီပေါ်မှာပုံအေးရတယ်အဲ့တော့ကိုရီးယားထဲတော့မဟုတ်ဘူးပေါ့မိဘတွေနဲ့ပုံချောင်းဆိုးခြင်းလို့လည်းမဆိုရဘူးအတန်တိတ်ပြီးတော့လူကိုဖြောက်ပြီးတော့နေကြတာမထင်မှတ်တဲ့နေရာတွေမှာအဲ့ရခါမျိုးတွေရှိနောက်တစ်ခါကောင်းကင်ယံကလေရင်နေဘုံကျဲတယ်အဝေးကနေလှမ်းပစ်တဲ့အမြောက်ချီတွေဘာတွေလဲကြာလာတတိုင်းတိုင်းအဲ့ဒီထဲမှာမီးလောင်လို့ပါသွားတာတွေလည်းရှိတယ်မြို့ထဲရွာထဲမှာမနေရတဲ့အခါတောထဲထွက်ပြီးတော့လုံုံမဲ့ထင်တဲ့နေရာပုံရရတာတောထဲမှာမွေးမကြောက်ဖားမကြောက်အဲ့ဒီမှာတောထဲမှာပုံအိပ်ရတဲ့အခါမျိုးတွေလည်းရှိခဲ့တယ်အဲ့ဒါတွေကိုကံလို့ဆိုပြီးတော့ပြောလို့လည်းမရဘူးဘဝတစ်ခုရလာပြီဆိုရင်စင်ပြေတဲ့အခါရှိတယ်အစင်မပြေတဲ့အခါရှိတယ်လို့ကိုဖြစ်တဲ့အချိန်ကာလကကာလဝိပတ္တိလို့ဆိုရင်ကုသကံရှိအောင်တော့အကျိုးမပေးနိုင်ဘူးနော်ဒါကြောင့်ဩဃတဆိုတဲ့ထဲမှာဝိပတ္တိတရား၄ပါးလို့ဆုတောင်းကြတယ်တမ္ပတ္တိနဲ့ပြည့်စုံပြီးဝိပတ္တိတရား၄ပါးဝိပတ္တိတရား၄ပါးဆိုတာပျက်စီးမှုအခြေအနေမကောင်းတဲ့အခြေအနေ၄ရပ်ကိုဆိုလို့တယ်ကာလဝိပတ္တိခေမကောင်းတာជីវတုတဲ့ဖို့ခေမကောင်းဘူးစစ်ပြေးဒုက္ခဖြစ်နေရတယ်တခြားသဘာဝပေးရနေခံနေရတယ်အဲ့လိုအချိန်ခါမျိုးတွေဥပမာဒုတိယကမ္ဘာစစ်ဖြစ်တယ်ဆိုရင်ဒုတိယကမ္ဘာစစ်စစ်မီ
အတောက်ခံရတဲ့နေရာတွေဆိုလို့ရှိရင်ဘုံကျဲလို့ကိုနေရာကိုမနေနိုင်ဘူးဘုံကျဲတဲ့ထဲသေးတယ်လူသေးထွက်ပြေးတယ်လူပြေးအဲ့ဒါလို့ကစင်ကလျာဖြစ်နေတဲ့အချိန်ဟာကာလဝိပတ္တိလို့ခေါ်တယ်ကာလဝိပတ္တိအချိန်မှာကုသကံမကယ်နိုင်ဘူးကုသကံရှိလဲအကျိုးမပေးဘူးတဲ့ကာလဝိပတ္တိဖြစ်အဲ့ဒီအချိန်မှာအကုသိုလ်တွေကတောမိလောင်တော့တောကြောင့်လက်ကမောင်းခတ်ဆိုတယ်အကုသိုလ်တွေကအကျိုးပေးလာတယ်အဲ့ကြမကောင်းတာတွေနဲ့ကြီးပဲတွေ့ရတယ်ချို့ကအဲ့လိုအချိန်ခေတ်ဆိုးကာလဆိုကြီးမှာအသက်ခံရတဲ့လူတွေရှိတယ်ဘဝဆုံးရှုံးသွားတဲ့လူတွေရှိတယ်အများကြီးပဲနော်ကာလဝိပတ္တိလို့ခေါ်တယ်နောက်တစ်ခုကတော့ဥပတိဝိပတ္တိရုပ်ဆင်းပြည့်ယွင်းနေတယ်မျက်စိကန်းနေတယ်သို့မဟုတ်ခြေထောက်ကျိုးနေတယ်ဘဝမှာမပြည့်မစုံတစ်ခုဖြစ်လာတယ်ဆိုရင်ဥပတိဝိပတ္တိလို့သူဟာဘယင်းသားဖြစ်ပေမဲ့လို့မျက်စိတစ်ဖက်ကန်းနေရင်မင်းမဖြစ်တော့ဒီလိုဆိုလိုတာပေါ့နော်လက်ကျိုးခြေကျိုးဖြစ်နေလေသူ့ကိုဘယ်သူမှမင်းမမြောက်တော့ဘူးအဲ့ဒါဥပတိဝိပတ္တိဘယင်းသားဖြစ်နေပေမဲ့လို့ကံတရားကဘယင်းဖြစ်အောင်လုပ်မပေးနိုင်တော့ကုသကံလုပ်မပေးနိုင်တော့ဥပတိဝိပတ္တိရုပ်ဆင်းအင်္ဂါရဲ့ချိုးယွင်းပျက်စီးမှုအဲ့လိုဆိုတယ်ဂတိဝိပတ္တိဆိုတာကြတော့မကောင်းတဲ့ဂတိကိုရောက်ဥပမာလောကမှာဖျားပွက်နေတယ်ဖျားပွက်နေတဲ့ချိန်မှာလူတယောက်ဟာဖျားနဲ့ဝေတရားတဲ့ဝေးတဲ့နေရာမှာရောက်နေတယ်အသိဉာဏ်ဘယ်လိုပဲရှိတရားသာမကြားရလို့သောတာပန်မဖြစ်နိုင်တဲ့လူတွေအများကြီးဖြစ်သွားတရားဓုမရတဲ့ပုဂ္ဂိုလ်တွေဖြစ်သွားဂတိဝိပတ္တိလို့ဆိုတဲ့တရိစ္ဆာန်ဘဝပြိတ္တာဘဝအတူတကယ်နာမရှိတဲ့နာချဖို့ရုပ်မရှိတဲ့အရုပပြမဘုံတို့ရောက်နေတယ်ဆိုရင်ဘုရားပွင့်ပြီးတရားဟောနေတာသူ့အတွက်တော့ဘာမှအချိုးခံစားမှုမရဘူးအဲ့ဒါမျိုးကိုဂတိဝိပတ္တိလို့ခေါ်တယ်ဩဃတထဲမှာပါတဲ့ရပ်ဖြစ်၈ပါးဆိုဂတိဝိပတ္တိဖြစ်တယ်ရပ်ဖြစ်၈ပါးအရပ်ဖြစ်တဲ့အခြေအနေတစ်ခုဟာအခွင့်အရေးမသာတဲ့တရားဓုမရနိုင်တဲ့အသိဉာဏ်မဖြစ်နိုင်တဲ့ဘဝမျိုးတွေလို့ဆိုလို့တယ်ပေါ့နောက်တစ်ခုကတော့ပယောဂဝိပတ္တိလို့ခေါ်တယ်ပယောဂဆိုတာလုံလဝိရိယကိုပြောတာလုံလဝိရိယလှုပ်တဲ့ရဲ့တန်းနဲ့မလှုပ်ဘူးဆိုပါတော့မိဘကလည်းပစ္စည်းတတ်နိုင်တယ်ကြောင်းကောင်းကောင်းလည်းထားတယ်စာကြိုးစားရကြိုးစားပြီးတော့မသိဘူးကြောင်းကြီးပဲလစ်နေတယ်ဆိုရလူကပွဲလည်းမရဘူးစားလည်းမတတ်ဘူးနော်ပယောဂဝိပတ္တိလှုပ်တဲ့လှုပ်ထိုက်တာတွေမလှုပ်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့လုံလဝိရိယချုံငဲ့သွားလို့ရှိရင်လည်းအောင်မြင်ကြီးပွားမှုတွေချုံငဲ့သွားတယ်အဲ့ဒါကိုဝိပတ္တိ၄ပါးလို့ဝိပတ္တိတရား၄ပါးမှလွတ်ခဲ့ရပါလို့ဤလို့ဆုတောင်းနေတာကိုယ်တိုင်လုပ်ရမယ့်အလုပ်ကိုလုပ်ဖို့လိုတယ်ပေါ့ဒါတွေဟာကုသကံအကျိုးမပေးနိုင်မနဲ့အကုသကံဟာသာအကျိုးပေးသွားနိုင်တဲ့အနေအထားမျိုးတွေအဲ့တော့ဂတိဝိပတ္တိဆိုတဲ့မကောင်းတဲ့ဂတိမရောက်ဖို့ဥပရိဝိပတ္တိဆိုတဲ့ကိုယ်ကာယရုပ်ဆင်းအင်္ဂါချိုးရမှုကာလဝိပတ္တိဆိုတဲ့အချိန်စိုးနဲ့မကြုံရမှုအဲ့ဒါတွေကတော့ဆူတောင်းတယ်ဆိုတာတဘာဝကြသေးတယ်ပယောဂဝိပတ္တိဆိုတာတော့ကိုလုံးရမယ့်ဟာလောက်ကိုလုံးရမှာသူကဆူတောင်းနေရမယ့်ဟာတော့မဟုတ်ဘူးဘဝတစ်ခုရလာရင်ကြိုးစားအထောက်မှာလို့ဆိုလို့တယ်ဝိပတ္တိရှိတယ်လို့တမ္ပတ္တိကလည်းအဲ့ဒါနဲ့ပြောင်းပြန်ကြည့်ရမှာဝိပတ္တိဆိုတဲ့စကားလုံးကိုတမ္ပတ္တိဆိုတဲ့စကားလုံးနဲ့လဲလိုက်ရုံပဲကာလတမ္ပတ္တိအချိန်ကောင်းအခါကောင်းဂတိတမ္ပတ္တိဘဝကောင်းဥပရိတမ္ပတ္တိရုပ်ဆင်းအင်္ဂါလှပပါတယ်နော်ရုပ်ဆင်းအင်္ဂါလှပလို့ရှိရင်သူကကောင်းစားနိုင်တယ်ပေါ့ပယောဂတမ္ပတ္တိကြိုးစားအထောက်မှုတွေနဲ့ပြည့်စုံတယ်ကောင်းစားနိုင်အဲ့တော့တမ္ပတ္တိတရား၄ပါးနဲ့ပြည့်စုံလို့ရှိရင်ကုသိုလ်ကအကျိုးပေးတယ်တမ္ပတ္တိ၄ပါးနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်အကုသိုလ်သူကအကုသိုလ်ကိုတားထားနိုင်တယ်လို့သူတို့ဆိုလို့တယ်အဲ့တော့လောကမှာဘဝမှာအစဉ်ပြေမှုမပြေမှုဆိုတဲ့နေရာမှာ
ကံဟုမူလတန်ဗုဒ္ဓတို့ဟောပြသည်မှာအရင်သာရှင်မဏိဆရာတော်ကြီးကမကားတွေဘာမှရေးထားတာကံလို့ဟောတာဟာတဲ့အကြောင်းရင်းတစ်ခုအနေနဲ့ပြောတာပါတဲ့ဥစ္စာဘောကပညာရဖို့အတွက်ကြတော့လုံလဝိရိယနဲ့သက်ဆိုင်တယ်သိပညာနဲ့သက်ဆိုင်တယ်လူတယောက်ကြီးပွားဖို့ကြတော့ကံနဲ့ကြီးပဲမဆိုင်ဘူးတဲ့ပညာနဲ့လုံလဝိရိယနဲ့ကြိုးစားအထောက်အောင်ဒါကြောင့်မို့ပညာသင်ကြရတယ်တတ်ထားတဲ့ပညာနဲ့ကြိုးစားအထောက်ကြရတယ်ဟောအဲ့ဒါလို့လုပ်လို့ရှိရင်ဘဝမှာကြီးပွားတိုးတက်တယ်ဆိုတာဒါမှန်ကန်သို့တော့ဘဝမှာခုနလိုအခြေအနေရဘဝရဲ့အခြေအနေတွေကအမျိုးစုံပဲခေကောင်းတာရှိတယ်ခေမကောင်းတာရှိတယ်အနေထားကောင်းတာရှိတယ်အနေထားမကောင်းတာရှိတယ်ရုပ်အစဉ်ပြည့်ရွံ့တာရှိတယ်ရုပ်အစဉ်ပြည့်စုံတာရှိတယ်လုံလဝိရိယနဲ့ပြည့်စုံတာရှိတယ်လုံလဝိရိယချိုးယွင်းတာရှိတယ်ဆိုတဲ့တမ္ပတ္တိဝိပတ္တိဆိုတဲ့အခြေအနေတွေဟာဘဝမှာဖန်တီးနေတဲ့အရာမျိုးတွေဖြစ်လာတယ်တခြားဘာသာတွေတချို့ဘာသာတွေကြတော့ဘာပဲဖြစ်ဖြစ်ဘုရားသခင်ရဲ့အလိုတော်ချဆိုတဲ့အောက်မှာဝင်ပြီးတော့ရက်လိုက်ကြတာခြေနေကောင်းလဲဘုရားသခင်အလိုတော်ချခြေနေမကောင်းလဲဘုရားသခင်ရဲ့အလိုတော်ချအသက်ရှင်လဲဘုရားသခင်အလိုတော်ရှိတယ်တည်သွားရင်လဲဘုရားသခင်ကအလိုတော်ရှိတယ်အဲ့ဒီတစ်ခုတည်းနဲ့ပဲဖြည့်ရှင်းတယ်မြတ်ဗုဒ္ဓရဲ့ဆုံးမမှာတော့အဲ့ဒါကိုအကြောင်းတစ်ခုအနေနဲ့ထည့်ပြီးမဖြည့်ရှင်းဘူးကံနဲ့တမ္ပတ္တိဝိပတ္တိဆိုတဲ့အခြေအနေတွေနဲ့သာဖြည့်ရှင်းတာဖြစ်တယ်ပေါ့လူတွေနဲ့သက်ဆိုင်ပြီးလူတွေလုံးလို့ရတယ်လို့သူတို့ဆိုလို့တယ်ကျင့်တတ်เสียကောင်းတာဘာလို့ဆိုရင်ကိုယ့်ကိုတယောက်ယောက်ကလာပြီးတော့ဖန်တီးပြကိုခန်းနေရတယ်ဆိုတဲ့ဘဝဟာကျင့်တတ်เสียတော့မကောင်းကိုအားကိုပြီးကိုကြိုက်တဲ့ပုံစံကိုလုံးလို့ရတယ်ဆိုတာကျင့်တတ်တယ်ဂရိခေမှာဘာသာတရားတွေကိုစွန့်ပယ်ပြီး free thinker ဆိုပြီးတော့လုပ်နေကြတာရှင်းလေကိုဘဝကိုဖန်တီးတာပဲတခါကလေးလူငယ်လူရွယ်တွေနဲ့တွေ့တဲ့အခါသူပြောတယ်သူတို့ free thinker အေးဟုတ်တယ် free thinker ဆိုတာမင်းဒါဟာဘုရားဘာသာဟာလေ free thinker ပဲကွာဘာလဲမှဆက်ဆက်တွေးတာမဟုတ်ဘူးကိုလို့ရင်ကိုရတယ်ကိုမလို့ရင်မရဘူးကိုနဲ့ပဲပတ်သက်တယ်တခြားအဟံဓာတ်တွေနဲ့ဆက်ဆက်ပြီးတွေးတာမရှိဘူးမြတ်စွာဘုရားရဲ့အဆုံးအမဆိုတာဟာလည်းပဲလှုပ်တဲ့လှုပ်ထိုက်တာနဲ့မလှုပ်တဲ့မလှုပ်ထိုက်တာဒီနှစ်ခုပဲပြောတာကျန်တဲ့ကိုလုံးအမှားတွေရှိပဲကောအဲ့တော့ free thinker ဆိုတာတကယ်ပြောလိုက်မယ်ဆိုလို့ရှိရင်ဘုရားဘာသာတွေဟာ free thinker တွေပဲဘာကြောင့်လို့ဆိုရင် God ဆိုတဲ့ creator ကြီးနဲ့ဆက်ဆက်ပြီးတော့ဘဝကိုတွေးတောတာမဟုတ်ဘူးကိုယ်အသိကိုယ်လုံလဝိရိယနဲ့လက်တွေ့အခြေအနေတစ်ခုနဲ့ဆက်ဆက်ပြီးတော့ကိုယ်ဘဝကိုဖန်တီးတာဖြစ်တယ်ဘုရားရဲ့အဆုံးအမကိုယူထားပြီးတော့ကိုယ့်ဘဝကိုဖန်တီးကြတာဖြစ်လို့ free thinker လို့သူတို့ပြောနော် free thinker တကယ်ကိုလွတ်လပ်တဲ့အတွေးခေါ်တွေနဲ့တွေးခေါ်တယ်တချို့ကတော့ free ဆိုတာကိုတမျိုးအထိပ်ပဲယူကောင်းယူလိုက်မယ်ကိုလှုပ်ချင်အောင်လှုပ်တယ်ပြောချင်အောင်ပြောတယ်ဆိုတာ free လို့ထင်တယ်လှုပ်ချင်အောင်လှုပ်တယ်ပြောချင်အောင်ပြောတယ်ဆိုတာဟာတော့အနည်းရရှိတယ်ပေါ့လှုပ်တဲ့နာလှုပ်မှပြောတဲ့နာပြောမှလှုပ်တဲ့နဲ့မလှုပ်တဲ့မှုဆိုတာကိုယ့်ဘက်ကိုတွေးတော့ဆင်ခြင်ရမှာဖြစ်တယ်ကိုယ့်ဘက်ကိုသိရမှာဖြစ်တယ်အဲ့ဒါထိအောင်မသိဘူး free ဆိုတာတော့အယူပဲပေါ့ကောင်းတာအဆိုးတာကိုမသိတော့ဘူးနော်လှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုမသိတော့ဘူးဆိုရင်တော့ဒီလူကတော့ crazy ပဲနော်အယူဘွားရောက်သွားရင်ဒီတိုင်းပဲဖြစ်တာပဲလေယူသွားပြီဆိုရင်တော့လှုပ်တဲ့နာလည်းမသိဘူးမလှုပ်တဲ့နာလည်းမသိဘူးသူလှုပ်ချင်တာပဲလှုပ်ပြောချင်တာပဲပြောမယ်အဲ့ဒါကြတော့စိတ်လွတ်သွားတဲ့ free မျိုးဖြစ်တယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ဖန်ဆင်းရှင်ဆိုတာတွေရဲ့တခြားပြောဆိုမှုတွေ
အကန့်အသတ်တွေအနှောင်ဖွဲ့တွေကိုဖယ်ရှားပြီးတော့ကိုယ့်ရဲ့ဘဝမှာကိုကြီးပွားဖို့ရအတွက်လွတ်လပ်စွာတွေးခေါ်ပြုလုပ်ဆောင်ရွက်တယ်ဆိုရင်တော့မှန်ကန်တဲ့တွေးခေါ်မှုလမ်းကြောင်းနဲ့သွားတယ်ဆိုရင်တော့ဒါဗုဒ္ဓဘာသာရဲ့တွေးခေါ်ပဲလို့အဲ့တော့ဒီကနေ့ဒီဘဝအခြေအနေဤအစင်မပြေမှုများဆိုတာလေးကိုမြတ်စွာဘုရားရဲ့ဒေသနာတော်မှာကြည့်မြတ်စွာဘုရားဟောထားတယ်လောကလူတွေဟာကိုယ်ကအကောင်းလုပ်တယ်သို့တော့မကောင်းတာတွေနဲ့တွေ့ချင်းတွေ့နေကိုယ်ကမကောင်းတာတွေလုပ်တယ်သို့တော့ကောင်းတာတွေနဲ့တွေ့ချင်းတွေ့နေခဏခေတ်မှလည်းပဲလူတွေရဲ့အမြင်မှာဒီလူကတော့ကောင်းတယ်ဒါပေမဲ့ तू မကောင်းတာတွေဖြစ်ချင်းဖြစ်ဟာဒီလူကတော့ဆိုးတယ်ဒါပေမဲ့ तू ကကောင်းစားခြင်းကောင်းစားနေအဲ့လိုအခြေအနေမျိုးတွေဟာဘဝအခြေအနေတစ်ခုရဲ့အစင်မပြေမှုများတွေပဲဖြစ်တယ်ပေါ့အဲ့ဒီအစင်မပြေမှုတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘယ်လိုရှင်းပြလဲဒါလေးကိုမှတ်သားဖို့တော့လိုတယ်ပေါ့မြတ်စွာဘုရားရှင်းပြဖို့ပါပောပိပတ္တိပါပံပါပောပိပတ္တိဗတ္ထရံအေးမကောင်းတဲ့လူကလည်းတစ်ခါတစ်ခါအကောင်းတွေ့နေတတ်တယ်ပါပောပိလူယုံမှာပင်ဖြစ်ပါစေပတ္တိဗတ္ထရံအကောင်းနဲ့ကြုံတွေ့ရတယ်ဘယ်အခါမျိုးတော့ဆိုရင်ယာဝပါပနပစ္စတိသူ့ရဲ့ဆိုးဝါးတဲ့လောက်ရတွေအကျိုးမပေးသေးဘူးဆိုရင်တဲ့အရာခတ်သိမ်းဟာသူကဘယ်အရာပဲဖြစ်ဖြစ်ခုလို့ခုဖြစ်တာမဟုတ်ဘူးငရုတ်သီးတာအခုစားအခုဆက်တယ်ကံကြတော့အခုရေတွင်တူးရင်အခုရေကြီးတောက်အောင်မှာမဟုတ်ဘူးနော်တစ်ပင်ကအခုဆိုင်အခုသီးမှာမဟုတ်ဘူးကံဆိုတာလည်းပဲအဲ့တိုင်းပဲငရုတ်သီးလို့အခုလို့အခုဆက်မဲ့ဆိုရင်ဘယ်သူမှမလုပ်ရဲပါဘူးနော်ငရုတ်သီးကတော့အခုစားအခုဆက်မှသိချတယ်စက်တဲ့ငရုတ်သီးပေါ့အဲ့ဒီမှာယာဝပပနပစ္စတိအစိုးတရားတွေကအကျိုးကိုမထုတ်လုပ်သေးဘူးဆိုလို့ရှိရင်နဲ့ပါပောပိဆိုးရုပ်တဲ့ပုဂ္ဂိုလ်ပင်ဖြစ်ပါစေပတ္တိဗတ္ထရံအကောင်းနဲ့ကြုံတွေ့နေရတတ်တယ်ဒါလောကသဘာဝရဲ့အစင်မပြေမှုမကောင်းတဲ့လူကလည်းအကောင်းတွေကိုတွေ့နေတယ်ဘာကြောင့်မကောင်းတဲ့လူဟာအကောင်းနဲ့တွေ့တော့ဆိုသူ့ရဲ့လောက်ရက်တွေကအကျိုးမပေါ်သေးဘူးယဉ်ဤမြုံနှံထားတော့မှရှိသေးတယ်ဒီလိုဆိုလို့ရပေါ့နော်မထွက်လာသေးဘူးအခုလှုပ်တဲ့လောက်ရက်တွေကမထွက်လာသေးဘူးတစ်ချိန်လုံးကလှုပ်ထားတဲ့အကောင်းတွေရဲ့အကျိုးကိုသူခံစားနေရတယ်လို့ဒီလိုဆိုလို့ရပေါ့နော်တစ်ချိန်လုံးကလှုပ်ခဲ့တဲ့အကောင်းတရားတွေအတွက်သူခံစားနေရတယ်သို့သောအခုလှုပ်ရက်အတွက်သူကအကျိုးမရောက်သေးဘူးအကျိုးမပေါ်သေးဘူးဒါကြောင့်ကောင်းစားနေတယ်ဒီလိုဆိုလို့ရယဒါစပစ္စတိပပံအေးသူလှုပ်တဲ့မကောင်းမှုတွေဟာအကျိုးပေးပြီဆိုရင်တော့အထပါပောပါပါလိပတ္တိအဲ့ကြရင်တော့ဆိုးတွေ့ပြီအကျိုးသက်ရောက်လာပြီဆိုဆိုးတွေ့ပြီဥပမာမဲ့ချိုအေးနေတဲ့အရက်ထဲမှာစိတ်လေးခတ်ထားတယ်သို့တော့စိတ်ခတ်တာမှမသိလို့အရက်ချိုလေးကိုတောက်တယ်ကောင်းတယ်တောက်လို့လည်းကောင်းတယ်ချိုးတယ်အေးတယ်မှုေးတယ်ပေါ့သို့တော့စိတ်ကတဲ့အကျိုးပေးပြီဆိုတဲ့အခါကျဒုက္ခဖြစ်လာအစိတ်ကမသိနေဘူးဆိုတဲ့အချိန်မှာကောင်းနေသေးတယ်အကုသိုလ်မှုဆိုတာလည်းအဲ့တိုင်းပါပဲတဲ့အကျိုးသက်ရောက်မှုမရှိသေးဘူးဆိုရင်တော့သူကောင်းစားနေအောင်မှာပဲအကျိုးသက်ရောက်ပြီဆိုတဲ့အခါကျမှအဆိုးတွေ့ပြီဒီလိုဆိုတယ်ထို့တူပဲဘဝမှာအစင်မပြေမှုတွေအပါတွေတုံးဆိုရင်ဗတ္တရောပိပတ္တိပပံလူတော်လူကောင်းကလည်းဆိုးတွေ့ခြင်းတွေ့နေတယ်တဲ့လူတော်လူကောင်းဖြစ်ပေမဲ့လို့မကောင်းစား
ဆိုးတွေနဲ့ကြုံရင်ကြုံနေတတ်တယ်ဘယ်ခါတော့ဆိုယာဝဗဒ္ဒရဏနပစ္စတိသူလုပ်တဲ့အကောင်းတွေဟာအကျိုးမပေါ်သေးဘူးဆိုရင်သူလည်းတခဏတာအတွင်းမှာတော့အဆိုးနဲ့တွေ့နေဥမှာပဲယဒါစပစ္စတိဗဒ္ဒရံအကောင်းတွေကအကျိုးထုတ်လုပ်ပြီးဆိုတဲ့အခါမှာတဲ့အထဗဒ္ဒရောဗဒ္ဒရာနိပတ္တိကောင်းတဲ့လူဟာကောင်းကျိုးတွေကိုရတော့မှာပါကောင်းတာတွေကိုတွေ့ရတော့မှာပါလို့သူဆိုတယ်ဒါကံကြမ္မာရဲ့သဘောတရားကိုမြတ်စွာဘုရားဘဝအခြေအနေတွေရဲ့အစင်မပြေမှုတွေဟာအခိုက်အတန့်အပြင်ရှိတယ်ဆိုတာကိုပြောတာနော်ရှိတယ်လို့ပြောတာဘာကြောင့်ရှိတာတော့ဆိုရင်ကောင်းတဲ့လုပ်ရကအကျိုးမပေးသေးလို့မကောင်းတဲ့လုပ်ရကအကျိုးမပေးသေးလို့အခိုက်အတန့်အတွင်းမှာကိုယ့်ရဲ့ယဉ်ဤမြုံနယ်မှုတွေကအကျိုးမပေါ်သေးလို့ခိုက်တန်လေးမှာအကြက်တဲတွေကြုံတတ်တယ်လို့ဒီလိုသဘောမျိုးဆိုလိုတာပဲဖြစ်တယ်အဲ့ဒါဒီမြတ်စွာဘုရားရဲ့တရားဒေသနာတော့ဆင်ញင်ကြည့်ကြဖို့လိုအပ်တယ်ပေါ့ဘာနဲ့ပတ်သက်ပြီးတော့ဟောရတော့ဆိုစေရွန်ကျောင်းတကာကြီးအနာရဘိန်တထေးနဲ့ပတ်သက်ပြီးဟောတာစေရွန်ကျောင်းတကာကြီးကတာဝတိမြို့ကသုမနတထေးရဲ့သားပဲမိဘကကြွယ်ဝချမ်းသာတယ်ပိဋကတ်စာပေမှာရှာတွေးမယ်ဆိုရင်သူတို့ဟာညီကိုနှစ်ယောက်လို့ပြောအောင်သူထတ္တနဲ့သူဖုတိအနာရဘိန်ရဲ့နာမည်ကသူထတ္တသူ့ရဲ့ညီကသူဖုတိသူထတ္တနဲ့သူဖုတိဆိုပြီးတော့တထေးသားနှစ်ယောက်သူထတ္တဆိုတာငယ်စဉ်ကတည်းကအလှူဒန်းဝါဒနာပါတယ်ဘုရားဘာသာမဖြစ်ခင်ကတည်းကသူစိတ်ရင်းစေတနာရင်းကလူတွေကိုကူညီခြင်းနဲ့ကူညီတာပေးတယ်ဒါကြောင့်သူဟာစီးပွားဥစ္စာကိုလည်းကြိုးစားရှာတယ်ဘလို့စီးပွားလုပ်တာတော့ဆိုရင်အယောင်းဝယ်လုပ်တယ်စိုက်ပျိုးရေးလုပ်တယ်နွားမွေးတယ်ဆိုရင်မွေးမြူရေးလုပ်တယ်နွားမွေးတယ်စိုက်ပျိုးတယ်အဲ့သူ့ရဲ့စီးပွားရေးပဲအဲ့ဒါနဲ့မိဘဘွားကလေးကသူကကြွယ်ဝချမ်းသာတယ်ကိုရောင်းကိုဝယ်ထွက်တယ်ရာဇဂိုဘက်ကိုသွားပြီးအယောင်းဝယ်လုပ်တယ်ရလာတဲ့အကျိုးမြတ်တွေကနေပြီးတော့တာဝတိမြို့မှာဆင်းရဲသားတွေကိုတမင်ကျွေးမွေးတယ်ဒါကြောင့်သူ့ကိုအနာထပိဏိကအနာထဆိုတာအာကိုရမဲ့တဲ့ပုဂ္ဂိုလ်တွေကိုပိဏိကဆိုတာအစားအစာကျွေးမွေးသူလို့အဓိပ္ပာယ်ရတယ်နေ့စဉ်သူကချက်ပြုတ်ပြီးတော့လာသမျှလူတွေကိုကျွေးမွေးဒီကုသိုလ်ကောင်းမှုသူလုပ်တယ်ရာဇဂိုမြို့သွားရင်ကနေပြီးမြတ်စွာဘုရားနဲ့သွားဆုံပြီးသွားတယ်ရာဇဂိုတထေးနဲ့သူတည်းကအမတန်ရင်းနှီးတဲ့တငယ်ချင်းနောက်ပိုင်းကျတော့ရာဇဂိုတထေးရဲ့နှမနဲ့သူနဲ့အိမ်အောင်ကြတယ်ရာဇဂိုတထေးကလည်းသူ့နှမနဲ့အိမ်အောင်ကြတယ်အပြန်အလှန်သမီးရောက်ဖတ်တော်ကြတယ်သူတို့ယဉ်နှီးမှုအဲ့ဒီလိုကနေပြီးတော့ရာဇဂိုတထေးအိမ်ရောက်တဲ့အခိုက်မှာဖျားပွင့်နေတယ်ဆိုတဲ့သတင်းကိုကြားရတဲ့အခါသူကိုယ်တိုင်သွားတွေ့ပြီးမြတ်စွာဘုရားကိုတရားနာလိုက်တဲ့အခါမှာသောတာပန်ဖြစ်သွားတယ်အဲ့ဒီကနေပြီးမြတ်စွာဘုရားကိုတာဝတိမြို့ကြွဖို့ပင့်လာခဲ့တာဖြစ်တယ်45ယူဇနာကွာဝေးတဲ့ရာဇဂိုမြို့ကနေပြီးတော့မြောက်ပိုင်းဖြစ်တဲ့တာဝတိမြို့ကိုမြတ်စွာဘုရားပင့်တယ်စေတဥယျာဉ်ကြီးကိုအတဗျာဒင်္ဂါတွေကိုအစွမ်းချင်းထိပြီးတော့ခင်းပြီးတော့စေတမင်းသားပိုင်တဲ့ဥယျာဉ်ကိုဝဲတယ်စေတမင်းသားကမယောင်းကျင်လို့ဒီဈေးကိုပြောလိုက်တာသို့တော့စေတမင်းသားဟာတရားရုံးရောက်တဲ့အခါကျတော့မေမသစ္စာလူမဂတိဆိုတဲ့အတိုင်းဂတိတည်ရတဲ့သူတို့ခေတ်ကသူပြောလိုက်တာကစေတော်ဥယျာဉ်ကြီးကိုရောက်မလားလို့သွားပေးတဲ့အခါကျတော့စေတမင်းသားပြောလိုက်တာရွှေတင်ကားတွေပြည့်ခင်းရင်တော့ရောက်မယ်ဆိုတဲ့စကားပြောလိုက်တာနော်
ရွှေတင်းကားတွေခင်းပြီးဝယ်ရင်ရောင်းမှာမဝယ်နိုင်ဘူးလို့သူကထင်ပြီးပြောလိုက်တာခိုးလူကတကယ်ခင်းတော့တာရွှေတင်းကားတွေကိုအစွန်းချင်းထိပြီးတော့ခင်းလိုက်တာရွှေတင်းကား18ကလေးကုန်သွားတယ်အဲ့ဒီလိုလုပ်တော့ဟိုကမျက်လုံးပြူလာပြီရောင်းလိုက်ရတယ်နောက်ဆုံးမှာရောင်းလိုက်တယ်18ကလေးကုန်သွားတယ်ကျောင်းဆောက်တယ်18ကလေးကုန်တယ်ကျောင်းလွတ်ပူဇော်ပွဲကြီးကျင်းပါတယ်18ကလေးကုန်သွားတယ်အဲ့ဒီလိုဝေချေတနာမြောက်များစွာဥစ္စာတွေကိုစွန့်လုပ်ပြီးတော့နာရဝိတ္တထေကြီးဟာရဲရောနဲ့ဒါနကောင်းမှုတွေကိုလုပ်တယ်မြတ်စွာဘုရားစေတော်ကျောင်းမှာတရင်သုံးတဲ့အချိန်ဆိုလို့ရှိရင်တနေ့ကို3ခေါက်ကျောင်းရောက်တယ်မနေ့သွားရင်မနေ့အစားစားတွေနေ့သွားတဲ့အခါမှာအဖျော်ရမကညနေမှဆိုရင်အဖျော်ရမကပန်းနံသာစသည်ယူပြီးတော့သွားဘယ်တော့မှလက်ချီအချင်းကြီးမသွားဘူးသူ့အိမ်မှာလည်းပဲအမြဲတမ်းတန်ဃာတွေဒီမဲနဲ့ကတ်တဲ့ဆွမ်းက900နော်ရာခုကတ်တာ900အဲ့လိုတန်ဃာပေါင်းမြောက်များစွာကိုအိမ်မှာဆွမ်းကတ်လေးရှိတယ်အဲ့လိုတရားတရားအလွန်ကောင်းပြီးတော့စီးပွားဥစ္စာရှာတယ်စီးပွားဥစ္စာလည်းရှာတယ်ရသမျှစီစဉ်ဥစ္စာတွေကိုလည်းနေ့စဉ်နဲ့အမျှဒါနကောင်းမှုတွေကိုကြိုးစားစားပြုတယ်သူကအလှူဒန်းအလွန်ဝါသနာပါတဲ့ပုဂ္ဂိုလ်အဲ့လိုလှူဒန်းတဲ့အခါမှာလှူရဲဆိုတာလည်းပဲမကုံဘူးမဟုတ်ဘူးလေကုံတာပေါ့လှူတာဟာလှူချင်းကြောင့်လေသူကကုသိုလ်တော့ရတာပေါ့ပစ္စည်းတော့ကုန်တယ်ပေါ့သို့တော့စီးပွားရေးအဆင်မပြေတဲ့အခါဆိုရှိလားစီးပွားရေးအဆင်မပြေတာဘာဖြစ်လာတော့18ကလေးကျွေးချထားတာတွေကမရအောင်တောင်းလို့မရအောင်ကျွေးဆောင်အကျွေးတွေပြန်မရအောင်ပြန်မရတဲ့အခါကျသူငွေကြေးလက်ပတ်မှုကခဲရင်သွားတယ်ကံမကောင်းအကြောင်းမလှတယ်လို့ဖြစ်ရအစိရဝတီမြေကြီးကရေတိုက်စားတဲ့အခါမြေကဘာဘေးမှာတွင်းနဲ့ကြီးတွေတူးပြီးတော့ရှေ့ခေတ်ကတော့ဘန်စနစ်လည်းရှိတာမဟုတ်တော့မြေကြီးတွေပဲမြုပ်တာအဲ့သူမြေကြီးတွေမြုပ်တဲ့နေရာကဘာပြိုလို့သူစုပ်မြုပ်ထားတဲ့ရွှေတွေငွေတွေကပါသွားတယ်ကဘာပြိုတဲ့ထက်ပါသွားလို့18ကလေးလောက်ကအရှုံးပေါ်သွားတယ်ကျွေးပြန်မရတာ18ကလေးပါသွားတာ18ကလေးဆိုသူကစီးပွားရေးကြက်တဲသွားတယ်ကြက်တဲသွားတော့တန်ဃာတွေကိုတော့သူစ조사လှူတယ်သို့တော့စားရမဲ့တောက်ရမဲ့ကိုယ်ွယ်ရမဲ့တဲ့ပုဂ္ဂိုလ်တွေကိုဒေးစင်ထမင်းကျွေးဖို့ကြတော့ဆန်ကောင်းနဲ့မကျွေးနိုင်တော့ဘူးစကွဲကိုဝယ်ပြီးတော့ချက်ရတယ်စကွဲထမင်းကိုကျွေးတယ်မြတ်စွာဘုရားစီအဲ့ဒီလိုအခြေအနေကြုံတဲ့အချိန်မှာမြတ်စွာဘုရားစီရောက်သွားတော့မြတ်စွာဘုရားကဒါနကောင်းမှုနဲ့ပတ်သက်ပြီးမေးတယ်အိမ်မှာအလှလူနိုင်သေးရလားလို့စီးပွားရေးအခြေအနေမေးတော့တပည့်တော်လှူတော့လှူပါတယ်ဗျာဒါပေမဲ့လို့စိတ်တိုင်းမကြဘူးစကွဲထမင်းမယ်ကျွေးနိုင်ပါတယ်လို့ဆိုမြတ်စွာဘုရားကစိတ်ကသာအဓိကဖြစ်ပါတယ်ကောင်းတာဆိုတာအဓိကမဟုတ်ပါဘူးဆိုပြီးစိတ်ထားတက်ရင်မြတ်တယ်ဆိုတဲ့အကြောင်းဝေလာမသုတ်တံမှာမြတ်စွာဘုရားဝေလာမသုတ်တံကိုဟောတယ်ကောင်းတာဖြစ်စေမကောင်းတာဖြစ်စေများများဖြစ်စေနေပါတာပဲဖြစ်စေလှူတဲ့အခါမှာစိတ်စေရနာအဓိကကြတယ်ဆိုတာကိုဟောပြောပြီးတော့ဝေလာမသုတ်တံကိုဟောတယ်ငါဟာဝေလာမပုံနာဖြစ်တုန်းကဆိုလို့ရှိရင်တဲ့ငါအလှကိုလာရောက်ပြီးတော့စားသုံးကြတဲ့ပုဂ္ဂိုလ်တွေဟာတရဏဂုံတည်တဲ့လူတယောက်မှမပါဘူးတဲ့ငါးပါးသီလလုံတဲ့ပုဂ္ဂိုလ်တယောက်မှမပါဘူးတဲ့အဲ့ဒါလို့အခြေအနေမျိုးတွေမှာငါလှူခဲ့ရတယ်ပေါ့အခုဟာတထေးကြီးလှူရတဲ့အခြေအနေတွေဟာအမှန်တမ်းကောင်းတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားအားပေးစကားဟောကြားတယ်
ဝီလမတုတ်ကိုဟောလိုက်တယ်အဲ့ဒါနဲ့တော်တဲ့သူဟာစိတ်ချမ်းသာမှုရသွားတယ်စီးပွားရေးအစမပြေတဲ့အခါမှာဘာနဲ့ကြုံရပြန်တော့ဆိုတထေးကြီးအိမ်မှာစတုထမြောက်တကားမုတ်မှာစောင့်နေဆိုတာအဲ့ဒီမှာနေရာရထားတဲ့နတ်ပေါ့နော်ဘုံမစိုးနတ်ပေါ့လူတွေနေတဲ့အိမ်တွေမှာလည်းပဲသူတို့ကလည်းပဲလူနဲ့ပတ်သက်ပြီးတော့ရောက်ရှိနေကြတာကိုယ်နဲ့ပတ်သက်ရောက်ရှိနေတာကိုယ်ဆောင်နတ်အိမ်နဲ့ပတ်သက်ပြီးရောက်ရှိနေရင်အိမ်ဆောင်နတ်ပေါ့သူတို့ဘယ်သူမှဂျူတီချတာတော့မဟုတ်ဘူးစောင့်ဆိုတဲ့စကားလုံးပြောပေမဲ့လို့နော်သူတို့စောင့်ခိုင်းတာမဟုတ်ဘူးကိုယ်နဲ့ပတ်သက်တဲ့နေရာမှာလာဖြစ်တယ်လို့ပဲအောင်မေးပေါ့ကိုယ်အိမ်နေမှာအိမ်မြောင်နေပါလေလာမနေကြဘူးလားနေတာပဲအိမ်မြောင်တို့ပင့်ကူတို့ဆွဲကောင်းနေတာသူရောက်ရင်ရောက်လာတာပဲလေအဲ့ဒါလိုပဲမမြင်ရတဲ့တရားတွေလည်းပဲကိုယ်နဲ့ပတ်သက်ပြီးရောက်နေတာတွေရှိတယ်ပေါ့သူတို့လည်းသူတို့ဘဝနဲ့သူတို့ရောက်လာကြတာကိုယ်နဲ့ပတ်သက်ဆက်နေကြအနာရိတတိကြီးအိမ်မှာသူဆက်ပြီးတော့နေတဲ့နတ်ကသူလည်းသားရိသမီးတွေနဲ့ပဲလူတွေလိုပဲသားငယ်သမီးငယ်တွေနဲ့အဲ့ဒီတကားမုတ်မှာသူနေเสียပုံပိတ်မှနဲ့သူနေတယ်လို့ဆိုတယ်အဲ့ဒီနာရိတတိကြီးဆင်းရဲဒုက္ခရောက်သွားတဲ့အချိန်လေးမှာသူကဒီအချိန်တော့ဒါသူပြောလို့ရမယ့်အချိန်ပဲနာရိတတိကြီးအိမ်ကိုတန်ဃာတွေကြွလာတဲ့အခါမှာသူကသူ့နေရာသူမနေနိုင်ဘူးဆင်းပြီးနေရတယ်တိလားရှိတဲ့ယဟန်တန်ဃာတွေကြွလာတဲ့အခါမှာသူ့နေရာသူမနေနိုင်ဘူးဆင်းပြီးတော့ပေးရတယ်အဲ့ဒါကိုသူမလုပ်ချင်စိတ်ပြက်တယ်အိတ်ကောင်းခြင်းမအေးရနေကောင်းခြင်းမနေရဖြစ်တယ်လာပြန်ပြီတကြတပါးကြွလာဆင်းပေးရဗျာအဲ့ဒါမလုပ်ချင်သူစိတ်ပြက်တယ်နာရဝိတ္တိကြီးကိုလည်းပြောမှသူမပြောရဲဘူးနာရဝိတ္တိကြီးဆင်းရဲသွားပြီဆိုတဲ့အချိန်မှာသူကအကွက်ကောင်းမယ်ဆိုပြီးညတကောင်ကြောနာရဝိတ္တိကြီးအိယာဘက်ကိုရောင်ကိုဝါနဲ့ရောက်လာတယ်ကိုရင်ပြတယ်သောတပန်ပုဂ္ဂိုလ်ဆိုတော့သူကအရှိန်ဝါရှိတယ်ပေါ့ဘယ်သူလဲလို့မေးတော့တကားဆောင်စရုထတကားမုတ်မှာဆောင်တဲ့နတ်ပါဘာကိစ္စလာတာလဲဆိုတထေးကြီးကိုဩဝါဒပေးမလို့လာတာတဲ့ကဲဘာဩဝါဒတော့ပြောအောင်လို့ဆိုတထေးကြီးကတဲ့လှူလွန်အားကြီးလို့ဆင်းရဲသွားပြီမို့လားတဲ့ကျောင်းဆောက်တုန်းကလည်း18ကလေးကုန်းတယ်မြေဝယ်တာလည်း18ကလေးကုန်းတယ်ကျောင်းလွတ်ပူဇော်ပွဲကြီးကလည်း18ကလေးကုန်းတယ်အဲ့ဒီလိုဂရေပေါင်းမြောက်များစွာသုံးချပြီးတော့အခုလည်းပဲလှူလိုက်တန်းလိုက်လုံနေတာအဲ့ဒါကြောင့်မလို့စီးပွားဥစ္စာတွေယောပါပြီးတော့ဆင်းရဲလာတယ်ပေါ့ဒါကြောင့်မို့လို့အလှူတန်းကိုလျှော့ပါစီးပွားရေးကိုကြိုးစားလုပ်ပါအလှူတန်းကိုလျှော့ပါဆိုပြီးတော့ပြောတော့နာရဝိတ္တိကအော်ဒါမင်းရဲ့ဩဝါဒလားဟုတ်ပါတယ်မင်းတို့နတ်မျိုးတွေရာထောင်မကငါလာပြောလဲငါပစ္စည်းငါလှူတာငါလုံးဝမမှုဘူးအဲ့ဒီတော့ငါကိုငါရဲ့အလှပွဲကိုစောစောကားပြောတဲ့ပုဂ္ဂိုလ်အလှပြက်အောင်ဖြစ်တာဖြစ်တော့ကြောင့်မင်းငါအိမ်မှာမနေနဲ့ထွက်သွားလိုက်ခုခေတ်ကျတော့အရှင်ကြီးစားတော့ခေါ်ပါတောက်တော့ခေါ်ပါလို့ဟိုကနတ်တောင်မောင်းထုတ်လိုက်သေးတယ်နော်နတ်တောင်မောင်းထုတ်လိုက်သေးတယ်အဲ့လိုမောင်းထုတ်လိုက်တော့သူအိမ်မနေနဲ့ဆိုပိုင်ဆိုင်တာသူပိုင်တာ哦သူနဲ့ပိုင်ဆိုင်တဲ့နယ်မြေတွေမနေနဲ့ဆိုမနေရတော့ထွက်သွားတဲ့အခါမှာသားရိသမီးတွေလက်ဆွဲပြီးတော့ဟိုနားလည်းနေကြမရှိဒီနားလည်းနေကြပိုင်ဆိုင်မှုတွေရှိနေတာကိုသူတို့လောကမှာလည်းလူပြေမှာလို့ပဲပိုင်ဆိုင်မှုတွေရှိတပြည့်ဟာမကြည့်နဲ့နော်ပိုင်ဆိုင်မှုရှိတယ်မရှိဘူးဆိုတာဒီเจ้าနဲ့ကခွေးတွေကြည့်သူတို့ကလည်းသူတို့ပဲလာရင်ဟောင်းတယ်လေသူကလည်းသူ့နယ်လေးတွေနဲ့သူသတ်မှတ်နေကြတာသူတို့ဘယ်သူမှပိုင်စားပေးတာမဟုတ်ဘူးเจ้าလည်းကတ်နေကြတာချင်းတူတူပဲ
အောင်မဲအရှိချမ်းအကောင်ကနောက်ချမ်းအကောင်လိုက်မောင်းထုတ်တယ်နောက်ချမ်းအကောင်လည်းအရှိချမ်းကောင်မောင်းထုတ်တောင်ချမ်းအကောင်လည်းမောင်းထုတ်အဲ့ဒါအော်ထုတ်တာပဲမောင်းထုတ်တာသူ့နေရာနဲ့သူပိုင်စိုးနေကြတာအဲ့တော့တိရစ္ဆာန်တွေတော့အဲ့လိုပိုင်စိုးတယ်ဆိုဘုံကံရှိတဲ့နတ်တွေလည်းပဲဒီလိုပဲသူကလည်းသူပိုင်တာရှိမှာပေါ့နော်အဲ့တော့နေကြမရှိတဲ့အခါကျတော့မျိုးဆောင်နတ်စီသွားချင်းကတ်တယ်မျိုးဆောင်နတ်စီသွားချင်းကတော့မျိုးဆောင်နတ်ကမင်းလှုပ်တာလွန်တယ်တဲ့ငါလည်းမပြောရဲဘူးတဲ့ဆိုတော့နမင်းကြီး၄ပါးစီသွားနမင်းကြီး၄ပါးလည်းမင်းလှုပ်ထားတာလွန်တယ်ငါလည်းမပြောရဲဘူးတရားမင်းကြီးသွားပြောတော့တရားမင်းကြီးကလည်းငါလည်းပြောလို့မရဘူးတဲ့အဲ့တော့ငါအကြံတစ်ခုတော့ပေးမယ်တဲ့အဲ့တထေးကြီးမှာဆုံးနေတဲ့ငွေကြေး18ကလေးရှိတယ်အဲ့ဒါကိုတထေးကြီးရဲ့လူယုံတော်ဗန္ဒဒိအသွင်ယူပြီးတော့ဆုံးနေတဲ့ဟာတွေအကုန်လိုက်ရှာလိုက်ပြီးတော့ပြန်တောင်းတယ်မင်းအဲ့ရွှေတွေငွေတွေရအောင်ပြန်လုပ်တယ်သူဆုံးနေတဲ့18ကလေးကိုပြန်ရအောင်လုပ်ရေထဲမှာမျောပါသွားတဲ့သူမြုပ်နှံထားတဲ့ငွေတွေနဲ့မင်းအစွမ်းတတိနဲ့ပြန်ရအောင်အကုန်လုပ်တယ်ပိုင်ရှင်မဲ့18ကလေးလည်းရှိတယ်တဲ့အဲ့ဒီပိုင်ရှင်မဲ့18ကလေးကိုလည်းပဲမင်းရအောင်လုပ်ပြီးတော့သူ့ရဲ့ဗန္ဒကိုယ်တော်နေတဲ့ထည့်ပေးလိုက်လို့အဲ့ဒီလိုထည့်ပေးပြီးတော့သူဟာမိုက်မဲမိလို့အပြစ်ဒဏ်ကိုထမ်းရွက်ပြီးပါပြီသူမှားမိတာကိုသိခံခွင့်လွတ်ပါနေပြရစေပါလို့တော့ခွင့်တောင်းတယ်အဲ့ဒါဆိုရင်တော့မင်းကြည်အေးလိမ့်မယ်ပေါ့နော်အဲ့တော့ကြည်အေးလိမ့်မယ်ဆိုတော့တရားမင်းကြီးကြံပေးတဲ့အတိုင်းပဲသူကဆုံးနေတဲ့ငွေတွေအကုန်လုံးရအောင်လုပ်တယ်ရေထဲပါသွားတဲ့ကဘာပြိုတဲ့ထဲပါသွားတာတွေကိုလည်းသူ့စွမ်းတကူနဲ့ရအောင်လုပ်ပြီးတော့ကိုယ်တော်နဲ့ထည့်ပေးတယ်နောက်တစ်ခါပိုင်ရှင်မဲ့တွေ18ကလေးကိုလည်းယူပြီးတော့ထည့်ပြီးတော့တထေးကြီးကပြန်ပြီးတော့ကိုတော်လေးရတနာတိုက်တွေကပြန်ပြီးတော့ပြေးသွားတယ်အဲ့ဒီနေညမှာသွားပြီးတော့တထေးကြီးစီသွားခွင့်ပန်းတယ်ခွင့်တောင်းတယ်ပေါ့သူဟာဆင်းရဲဒုက္ခရောက်နေတဲ့အကြောင်းဒါကြောင့်မလို့သူ့ကိုနေခွင့်ပြုပါလို့အဲ့ဒီမှာတန်လဲထမ်းပြီးပြီးသူ့ကိုနေခွင့်ပြုပါဆိုတထေးကြီးကခွင့်ပြုလိုက်ပြီးသူ့ကိုမြတ်စွာဘုရားအကြောင်းကိုလိုက်ခဲ့ဖို့ခေါ်သွားတယ်ခေါ်သွားပြီးမြတ်စွာဘုရားကိုကြိုးကြောင်လျှောက်တယ်လျှောက်တဲ့အခါမှာမြတ်စွာဘုရားခုနဟာကိုဟောတာဖြစ်တယ်နော်ပါဘောပိပတ္တိဗတ္ထရယာဝပပနာပစ္စတိယရာစပစ္စတိပပအထပါဘောပပါဏိပတ္တိမကောင်းတဲ့လူတွေဟာမကောင်းတာတွေကမကောင်းတဲ့လူပင်ဖြစ်မကောင်းတဲ့လူတွေဟာမကောင်းတာကအကျိုးမပေးသေးဘူးဆိုရင်အကောင်းတွေ့နေတတ်သေးတယ်တဲ့မကောင်းတာတွေကအကျိုးပေးပြီဆိုရင်တော့မကောင်းတာပဲတွေ့ရလိမ့်မယ်ဗတ္ထောပိပတ္တိပပံယာဝဗတ္ထရနပစ္စတိယရာစပစ္စတိဗတ္ထရအထဗတ္ထောဗတ္ထရာနိပတ္တိလူတော်လူကောင်းတွေဟာလည်းတစ်ခါတည်းအကျိုးမပေးသေးဘူးဆိုရင်အကောင်းကအကျိုးမပေးသေးရင်အဆိုးတွေ့နေတတ်သေးတယ်ဘဝဆိုတာစမပြေဖြစ်တတ်တယ်ဆိုတဲ့အကြောင်းမြတ်စွာဘုရားဒီအဆုံးအမတရားအချုပ်အားဖြင့်ဆိုလို့ရှိရင်ကောင်းတာလုပ်ဖို့မကောင်းတာတွေကရှောင်ကျဉ်ဖို့ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဟာအခိုက်အတန့်မှာမကောင်းတာတွေ့ပြီမဲ့လို့ရေရှည်ကြတော့ကောင်းတာတွေ့မှာပါမကောင်းတဲ့ပုဂ္ဂိုလ်တွေဟာတော့ရေရှည်ကြတော့မကောင်းကျိုးတွေကိုခံစားမှာပါဆိုတဲ့ကမ္မနိယမသဘောတရားကိုရှင်းလင်းပြီးတော့မြတ်စွာဘုရားဟောကြားဆုံးမပေးလိုက်တဲ့အခါမှာအဲ့ဒီနတ်ဟာလည်းသုတ္တပန်ဖြစ်သွားတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့တွေရဲ့ဘဝမှာလည်းပဲဘဝအခြေအနေရဲ့အစင်မပြေမှုတွေကြုံတဲ့အခါမှာမိမိတို့တတိတို့ဒေါနဝိရိယတို့သိပညာတို့နဲ့ဆင်ញင်သုံးသပ်ပြီးတော့အခြေအနေတစ်ခုအောင်ဤသိခံခြင်းကြောဖြတ်ခြင်းဖြင့်သာလဲဖြည့်ရှင်းကြရမှာဖြစ်တယ်ဆိုတာကိုကိုယ်စီမှတ်သားပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းဘဝအခြေအနေရဲ့အစင်မပြေမှုတွေကိုရင်ဆိုင်နိုင်အောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဒ
ဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေဓမ္မောတရံဘိဝိတဝနာဝိတာတဗေသမှုဟတာအာဇရမရာတိတိဘာဝောနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တော်ကင်းပြောင်းကြည်တရားစေကိုဘိဝိတဝဝန္တာရွှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသတဗေပုဆာညေနောက်ကိလေသာဆေယတောက်ဟုသမျှတို့သည်သမုဟတာပိဉ္ကြဘက်တွင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောင်းပြီးမရောက်အောင်ပဲပြောင်းအကုန်သည်ဟွန်တုစစ်စစ်မသွေဖြစ်ကြပါစေကုန်သတည်းအာဇရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဝဝကိလေသာဟုပုခသိင်ကင်းခြင်းရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြတော်သောသာရဝတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအစဉ်စဉ်မြင့်တဲ့မြင့်၍မလင့်ဘုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်းဒီနေ့ညဆင်ရင်ကျင်းပပြုလို့အပ်သည့်ဝါတွင်ကာလဓမ္မပူဇာအထူးဓမ္မသဘင်နဲ့ဆက်လင်း၍တရားအလှရှင်မိသားစုများနဲ့အလှရှင်အပြီးပြီးတို့မှလူဒန်းမှုများကိုဆောင်ရွက်ကြရန်ဖြစ်ပါတယ်ခင်ဗျာအလှရှင်ကြီးများအဆက်စွာလူဒန်းနိုင်ရန်အတွက်ဆရာတော်ဘုရားဤကပိယကရကအဖြစ်ဥလှပေါ်မှာဆောင်ရွက်ပေးရန်ဖြစ်ပါတယ်ခင်ဗျာဥစွာတရားအလှရှင်မိသားစုများဖြစ်ကြသည့်ဘိုးဘွားမိဘများနဲ့အမကြီးဒေါ်အုံးမြိုင်တို့အားရည်စူး၍ဒေါ်တင်ကြီးဒေါ်အုံးမြင့်ညံမှစင်ကိုင်မြို့လင်းရောင်သစ်ကိုပိုင်အထက်တန်းကျောင်းမိသားစုတို့မှဆရာတော်ဘုရားဓမ္မပူဇာ10သိန်းစင်ကူးမြို့နယ်ရကန်းစင်တော်ဒေသမေတ္တာနန္ဒဆေးရုံတော်အတွက်လူတော်ငွေကျပ်5သိန်းအမေရိကန်နိုင်ငံသစ္စာနန္ဒဓမ္မစင်တာကျောင်းတိုင်းအတွက်လူတော်ငွေကျပ်5သိန်းဓမ္မသဟာယသာသနာစင်တာတွင်သတင်းသုံးတော်မူကြသည့်ရဟန်းတော်18ပါးတို့အတွက်တပါးလျင်2000ကျပ်စီနဲ့အလူတော်ငွေကျပ်3သိန်း4,000ရှင်သာမဏေ28ပါးတို့ကို
တပားလျင်15000ကျပ်စီနဲ့4,200,000တိလရှင်ဆရာ73ပါးတို့ကိုတပားလျင်15000ကျပ်စီနဲ့1,950,000စုစုပေါင်း29,550,000နဲ့အတူဝါဆိုသင်္ကန်းတို့ကိုလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာဥစွာဆရာတော်ဘုရားထံဝါဆိုသင်္ကန်းဆက်ကလှူဒန်းပေးရန်ဖြစ်ပါတယ်ဆက်လက်၍နေပြည်တော်ဒုတိယဗိုလ်ချုပ်ကြီးဝေလွင်ငိမ့်တဲ့ဇနီးသူဓမ္မတင်ကြီးဒေါ်ဆွေဆွေဦးမိသားစုတို့မှဒေါ်ဆွေဆွေဦးဤ65နှစ်ပြည့်မွေးနေ့အမှတ်တရအဖြစ်သင်္ကန်းနဲ့ဓမ္မပူဇာ10 သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာလေးအောင်တဲ့ကိုပိုင်ထက်တန်းကျောင်းဆရာဆရာမများမှသင်္ကန်းများနဲ့ဓမ္မပူဇာ9 သိန်းလှူဒန်းပေးလေးအောင်တဲ့ကိုပိုင်ထက်တန်းကျောင်းဆရာဆရာမများမှသင်္ကန်းများနဲ့ဓမ္မပူဇာ9 သိန်းလှူဒန်းပေးမှာဖြစ်ပါတယ်သင်္ကန်းတွေပါစင်ကူးမြို့နယ်ကန်တောင်ရွာဦးစောမျိုးထွန်းတော်ဝီဆန်းသားမောင်ချမ်းချမ်းစောသမီးမတ်တင်စာမျိုးဝီဖြူအောင်ရွှေဆိုင်မိသားစုတို့မှာသင်္ကန်းချင်းနဲ့ဓမ္မပူဇာ3 သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာစင်ကူးမြို့နယ်ကန်တောင်ရွာကိုခမောင်ချင်းမက်ခိုင်မသိန်းတာမောင်ဟင်းဝေဆိုသမီးမက်ခိုင်ပီရီဇော်မိသားစုတို့မှသင်္ကန်းနဲ့ဓမ္မပူဇာ3 သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ
မိထီလာမျိုးဥပေါ်တော်ဘောဟန်တို့အားရည်စူး၍တင်နန်းသူမကြည်ကြည်ညွတ်မဆွေလဲလဲအောင်ကိုဝေလင်းနဲ့မောင်နှမများဆေးဆိုင်မိထီလာမျိုးမှာသင်္ကန်းနဲ့ဓမ္မပူဇာ3 သိန်း 1 သောင်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာနန်းသူမဝင်းဝင်းဆွေမိထီလာမျိုးရွှေစိုးလက်ဖက်မိသားစုမှာသင်္ကန်းနဲ့ဓမ္မပူဇာ3 သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာရိတ်ဝေမိသားစုမှဓမ္မပူဇာတသိန်းမိဘနှစ်ပါးနဲ့9ရက်သားသမီးများအားရည်စူး၍ဒေါက်တာတင်မိုးဝင်းမှအမေရိကန်နိုင်ငံသစ္စာနန္ဒဓမ္မစင်တာအတွက်အလှူတော်ငွေကျပ်တသိန်း A5 တင်နန်းသူများဖြစ်ကြသည့်ဒေါ်ချူချူမြင့်ဒေါ်နွဲ့နွဲ့ရင်ဒေါ်နီနီဦးဒေါ်တီရာပြုံးတို့မှဓမ္မပူဇာတသိန်းဗိုလ်ချုပ်ဆွေဝင်းဒေါ်ဥမ္မာသက်မိသားစုတို့မှဓမ္မပူဇာတသိန်းတင်နန်းသားတင်နန်းသူများဖြစ်ကြသည့်ဦးဇော်မင်းဒေါ်လှရီရန်ကုန်မြို့မှဓမ္မပူဇာတသိန်းတင်နန်းသူမတ်စန္ဒာမတ်တီတာမန္တလေးမြို့မှဓမ္မပူဇာတသိန်းမိဘနှစ်ပါးအားရည်စူး၍ဒေါ်တန်တာဝင်းရန်ကုန်မြို့မှဓမ္မပူဇာတသိန်း 1 သောင်းရန်ကုန်မြို့ဦးဆိုင်တင်ယုံဒေါ်နန်းအေးခန်းမိသားစုတို့မှအမေရိကန်နိုင်ငံသစ္စာနန္ဒဓမ္မစင်တာအတွက်အလှူတော်ငွေကျပ်တသိန်းအနီးစခန်းဦးဇော်မိုးလှိုင်မှအမေရိကန်နိုင်ငံသစ္စာနန္ဒဓမ္မစင်တာအတွက်အလှူတော်ငွေကျပ်9 သောင်းရန်ကုန်မြို့ကိုင်းတန်းလန်းဦးမွန်ဒေါ်ခင်တောင်းမိသားစုတို့မှဓမ္မပူဇာ9 သောင်းဒေါ်ပညာကဝေတီဒေါ်ဝိဝေကနန္ဒီဖာအောက်တော်ရပေါင်မြို့မှဓမ္မပူဇာ9 သောင်းနဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့မှပေါင်းစုလှူဒန်းငွေဓမ္မပူဇာ10 သိန်း 9 သောင်း 6,500စုစုပေါင်း18 သိန်း 8 သောင်း 6,500တို့နဲ့သစ္စာနန္ဒဓမ္မစင်တာအတွက်လှူဒန်းငွေ2 သိန်း 5 သောင်းတို့ကိုဆရာကျော်စောမြင့်မှကိုစားလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာကျေးဇူးရှင်ဆရာတော်ဘုရားယနေ့လှူဒန်းမှုစုစုတို့ကို30 ပုံကျင်လည်ကုန်သောလူနတ်မြမာဝိနည်းတတ္တဝါအပေါင်းတို့အားကုသိုလ်အမြကိုယ်စီရရှိကြစေရန်ရေစက်သွန်းချဝေမျှလိုကြသည်ဖြစ်ပါ၍ရေစက်ချတရားချင်းမြတ်တော်မူပါယံခြေတော်ဆုံးဥခိုက်၍ယိုသေးစွာလျှောက်ထားအပ်ပါသည်ဘုရားအလုံးစုံကြရှင်ဘုရားရာဝိတော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုပြမပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိသံကြလျက်ဓမ္မတပင်ဆင်ကျင်ပါပြုလို့ကြ၍အမတဒါနာ
ဓမ္မဒါနာတရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုသတ္တဗဝတ္ထုအစွစွတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာတရားတော်ကိုပေးလူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာဖြာဖြာတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရမှယနိဗ္ဗာန်အကြောင်းထောက်ပံ့ဖြစ်ပါစေသာရှင်ဖေယဤကောင်းမှု၏အဖို့ဘာကကိုအမိအဖအဖိုးအဖွာဆရာသမားမဆာ၍ကဘာသူကဘာသာလူနတ်မြမသတ္တဝါများတို့အားမြမြဝေငါပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဒုက္ခိရိကယုကောဘဝအဘိဝါဒနာသီလိတနေသံဝုဒ္ဓပ္ပစာယိနောသတ္တရောဓမ္မဝဋ္ဌန္တိအာယုဝန္နောဒုက္ခံပလံ